မာဂန္ဒီမိသားစုဤဘဝနှင့်သင်္ကန်းစာဘုရားမြတ်စွာလက်ထက်တော်အခါကာလတုန်းကဖြစ်ပျက်တဲ့အကြောင်းအရာတစ်ခုဘယ်နိုင်ငံမှာပဲဖြစ်ဖြစ်လောကလူသားတွေဟာဘဝတစ်ခုရလာပြီးတဲ့အခါမှာထိုပုဂ္ဂိုလ်ရဲ့အကြောင်းအရာကိုသိရှိပြီးတော့မိမိတို့အတွက်သင်္ကန်းစာယူလို့ရကြတယ်ပေါ့ဒါကြောင့်မို့သင်္ကန်းစာဆိုတာကိုယ့်အတွက်ရှောင်ရံနဲ့ဆောင်ရံဆိုတာဘယ်အချက်တွေဖြင့်တို့တွေရှောင်ရမယ်ဘယ်အချက်တွေဖြင့်တို့တွေလောက်ကင်ဆောင်ရရမယ်ဆိုတဲ့ရှောင်ရံဆောင်ရံဒီနှစ်ခုကိုသိဖို့ရအတွက်ကိုယ့်ရှေ့ကဖြစ်ပျက်သွားတဲ့အဖြစ်ပျက်တွေကိုကြည့်ပြီးတော့ဘဝမှာသင်္ကန်းစာယူကြရတယ်အဲ့ဒါလိုသင်္ကန်းစာယူပြီးတော့မိမိကိုယ်ကိုပြုပြင်သွားတဲ့ပုဂ္ဂိုလ်သာလင်တဘွားတယ်တဘွားမြင့်မြတ်ပြီးနောက်ဆုံးမှာနိဗ္ဗာန်ချမ်းသာထီအောင်ရောက်ရှိသွားနိုင်တယ်ပေါ့အမတ်တမဲ့နေတဲ့ပုဂ္ဂိုလ်တွေဟာဘဝခရီးလျှောက်လန်းတဲ့အခါမှာတန်တရားခရီးသွားရင်အမှားတွေလုံးမိသည့်အတွက်ကြောင့်ဘဝဟာနစ်မြုပ်ပြီးတော့သွားနိုင်တယ်ပေါ့ဒါကြောင့်မို့ဘဝမှာသင်္ကန်းစာယူဖို့ဆိုတာအရေးကြီးတယ်နော်ဘယ်တော့ကအကြောင်းအရာပဲဖြစ်ဖြစ်လူဆိုတာပဲခိကပဲပေါ်ခဲ့တဲ့လူပဲဖြစ်ဖြစ်လူတွေဟာတူတူပဲလွန်ခဲ့တဲ့နှစ်ပေါင်း2600ကဖြစ်ပေါ်လာတဲ့ဝတ္ထုတွေအဲ့ဒီတုန်းကအိန္ဒိယနိုင်ငံမှာဖြစ်ခဲ့တဲ့ဘဝကိုဖြတ်တန်းလာကြတဲ့လူတွေရဲ့အတွေးအခေါ်စိတ်နေသဘောထားတွေဟာလဲဒီကနေ့မြန်မာနိုင်ငံမှာရှိကြတဲ့လူတွေရဲ့စိတ်နေသဘောထားတွေနဲ့သွားပြီးတော့တူညီမှုတွေအများကြီးရှိတယ်ဘယ်တော့ပဲဖြစ်ဖြစ်လူသားတွေရှိနေသမျှကာလပတ်လုံးလူတွေဟာလူပဲဖြစ်တာမို့အတွေးခေါ်ခြင်းဟာသွားပြီးတော့ဆင်တတ်တယ်ပေါ့နော်ဒါကြောင့်မို့ဘယ်ဘဝဘယ်လိုပဲကြုံခဲ့တဲ့အားတွေဖြစ်ဖြစ်မိမိတို့ဘဝအတွက်သင်္ကန်းစာယူကြရတယ်ဘာလို့ဘဝသင်္ကန်းစာယူရတယ်လဲလို့ဆိုရင်မိမိတို့ဘဝကိုတကယ်ပုံဖော်ပေးနေတာဘယ်သူလဲလို့ဆိုရင်မိမိတို့ကိုယ်တိုင်သာလျှင်ဖြစ်တယ်မြတ်ဗုဒ္ဓရဲ့အဆုံးအမအရဘဝတစ်ခုဟာဘယ်သူမပြုမိမိမှုလို့ဆိုတဲ့အတိုင်းကိုလှုပ်တဲ့ကံကြမ္မာပုံရိပ်တွေဟာကိုယ်ဘဝမှာလာပြီးတော့ထင်ဟပ်ပေါ်လွင်နေတာဖြစ်တယ်ဘုရားရဲ့အဆုံးအမအရဒါလက်တွေ့ကြပြီးတော့မှန်ကန်တယ်ပေါ့တခြားဘာသာတွေကြတော့ဒီလိုမဟုတ်ဘူးဘဝတစ်ခုပုံဖော်ပေးနေတာကိုမဟုတ်ဘူးကောင်းကင်ဘုံကတကုရှင်တွေဖြစ်နေတယ်နော်ကောင်းကင်ဘုံကတကုရှင်ဆိုတာကိုဘယ်တော့မှလည်းမြင်ရတာလည်းမဟုတ်ဘူးကိုဘဝနဲ့ဘယ်လိုဆက်ဆက်တယ်ဆိုတာလည်းကိုလည်းသိခွင့်ရှိတာမဟုတ်ဘူးသို့သောလောကလူသားတွေကဘဝမှာကိုဘဝကိုပုံဖော်ပေးနေတာဟာကောင်းကင်ဘုံကတကုရှင်ပဲလို့ဒီလိုယုံနေတဲ့လူဦးရေဟာကဘာမှာထက်ဝက်ကျော်မကရှိတယ်ပေါ့မြတ်စွာဘုရားရဲ့အဆုံးအမရလို့ဆိုလို့ရှိရင်တော့ဘဝကိုကိုယ့်ဘဝကိုပုံဖော်ပေးနေတဲ့လူဟာကိုယ်သာလင်ဖြစ်တယ်ဒါကိုတတိထားဖို့ပေါ့နော်သူများကိုသွားမဆွဲနဲ့ပတ်ဝန်းကျင်ဟာကိုယ်နဲ့မဆိုင်ဘူးမဆိုင်ဘူးဆိုဒီမှာအဓိကမကြဘူးလို့ပြောတာပတ်ဝန်းကျင်နဲ့လူကတော့ဆက်ဆံမှုရှိတာပေါ့ဆက်ဆံမှုပတ်ဝန်းကျင်ရဲ့အနေအထားတစ်ခုဟာလည်းအမြဲတမ်းကြီးမားတာတော့မှန်တယ်သို့တော့ပတ်ဝန်းကျင်ဟာကိုယ့်အတွက်ဥပနိဒေယပစ္စည်းအားကောင်းတဲ့ပစ္စည်းတစ်ခုတော့ဖြစ်တယ်သို့တော်လည်းတကယ်ဘဝမှာအတွင်းကြကြကိုယ့်ဘဝကိုပုံဖော်နေတာကတော့ကိုယ်တိုင်သာဖြစ်တယ်လို့ဆိုတဲ့အတွေးခေါ်ဟာဘုရားမြတ်စွာပွင့်တော်မူလာမှဒီအသိဉာဏ်ရလာကြတာနော်ဘုရားမြတ်စွာမပွင့်ခင်ကဆိုရင်ဒီအသိဉာဏ်မရကြပုံဖော်တဲ့ပုဂ္ဂိုလ်ဟာကိုယ်မဟုတ်ဘူးကောင်းကင်ဘုံကတကုရှင်ကြီးဖြစ်နေတတ်တယ်ပေါ့အေးကိုယ့်ဘဝကိုယ်တိုင်ပုံဖော်လို့ရတယ်ဆိုတာသိရှိနားလာတဲ့အခါကျတော့ဘာဖြစ်လာလဲဆိုကိုယ့်ကိုကြိုးစားဖို့ကောင်းအောင်ပြင်လာဖို့အမှတ်တွေရလာကြတယ်ကိုယ့်ရဲ့ဉာဏ်စွမ်းဉာဏ်စားတွေအသုံးချလာကြတယ်ကိုယ့်ရဲ့လုံလဝီရိယတွေအသုံးချလာကြတယ်ကိုယ်ဆန္ဒတွေကိုရှေ့တန်းတင်လာကြတယ်
အဲ့ဒီလိုမဟုတ်ဘူးဆိုလို့ရှိရင်လုံးတင်နာနဲ့မလုံးတင်နာဆိုတာလေကောင်းကင်ဘုံကအဆုံးဖြတ်ပေးတဲ့ပုဂ္ဂိုလ်တွေဖို့လုံးတင်နာနဲ့မလုံးတင်နာရွေးချယ်เสียမလိုဘူးကိုယ်ဆုံးဖြတ်ရမှာမဟုတ်ဘူးဖြစ်နေတယ်ကိုယ့်ရဲ့ဆန္ဒဆိုတာလေအရေးမပါလာဘူးကိုယ်ကြိုးစားအထုတ်လို့လည်းဘာမှဖြစ်မှာမဟုတ်ဘူးကိုယ့်ရဲ့ဉာဏ်စွာဉာဏ်စားဆိုတာလေအသုံးမကျလှဘူးဘာဖြစ်လို့တော့တကုရှင်ကြီးရဲ့အလိုဆန္ဒအတိုင်းကိုယ်ကဖြစ်ရမှာအဲ့ဒီလိုအနေအထားမျိုးဒီလိုယုံကြည်မှုတွေကြောင့်ဖြစ်တယ်တကယ်ကတော့အဲ့ဒါတွေမှန်သလားလို့ဆိုမမှန်ဘူးမမှန်ဘူးဆိုတာကိုယ့်ဘဝတွင်ကိုကြည့်တခြားဘဝတွေမကြည့်နဲ့နောင်ဘဝတွေအသာထားဒီဘဝမှာကိုယ့်အကိုပုံဖော်နေကြတာလူတွေကငယ်စဉ်တောင်ကြီးကလေးဘဝကနေစပြီးကြောင်းနေပြီးတော့ပညာမသင်ခဲ့ဘူးဆိုရင်ဒီကလေးပညာတတ်ပါမလားတတ်ဘူးအဲ့တော့အကယ်၍သာတကုရှင်ကပုံဖော်ပေးမယ်ဆိုရင်သူကပညာတတ်ကလေးအဖြစ်ဖန်ဆင်းပေးလို့ရတာပေါ့သို့တော့ပညာတတ်မလာဘူးကိုယ်တိုင်ကျောင်းနေရတယ်မိဘကကျောင်းကောင်းကောင်းထားပေးရတယ်ဆရာကောင်းကောင်းစီအပ်ပေးရတယ်ဒီကနေ့ခေတ်ဆိုပိုးတော်များသေးတယ်နော်အဲ့ဒါလို့မိဘကလည်းဂရုစိုက်နိုင်မှသူကိုယ်တိုင်ကလည်းကြိုးစားပါမှပညာတတ်ဆိုတာဖြစ်လာနိုင်တယ်အဲ့တော့ဘယ်သူတွေပုံဖော်တာတော့ဆိုကိုယ့်ဘဝကိုယ်ပဲပုံဖော်လို့ရတယ်ဆိုတာလက်တွေ့အရာအမတ္တမထင်ရှားတယ်ပေါ့သို့တော်လက်တွေ့မကြတဲ့ဟာကိုယုံတဲ့လူတွေမရှိဘူးလားဆိုကဘာမှာနော်အများကြီးပဲသုံးပုံနှစ်ပုံလောက်ကအဲ့ဒါကိုယုံတယ်ဘုရားမြတ်စွာဟောကြားတဲ့အဆုံးအမရကြတော့ကိုယ့်ဘဝပုံဖော်သူဟာကိုယ်ကိုယ်တိုင်သာဖြစ်တယ်ဒါကြောင့်မို့ဘဝမှာသင်္ကန်းစာတွေကိုယူချရမှာဖြစ်တယ်ပေါ့သင်္ကန်းစာယူပြီးတော့ကိုယ့်ကိုယ်ကောင်းအောင်ပြုပြင်ဖို့ဟာအရေးအကြီးဆုံးပဲဒါကြောင့်မို့လွန်ခဲ့တဲ့နှစ်ပေါင်း2500ကဘုရားမြတ်စွာလက်ထက်တော်အခါကာလတုန်းကမာဂန္ဒီဆိုတဲ့မိသားစုဒီအကြောင်းသူတို့ဘဝရဲ့ဇာတ်ကြောင်းလေးတွေကိုကြည့်ပြီးတော့ကိုယ့်ဘဝအတွက်မှန်ကန်တဲ့သင်္ကန်းစာတစ်ခုယူပြီးတော့ကိုယ့်ဘဝအရေးကိုတွေးပြီးတော့ဆောင်ရွက်လုပ်ခိုင်းကြဖို့သင်္ကန်းစာဆိုတာယူရတယ်ဒီဘဝမှာလည်းပဲကိုယ့်ရဲ့မျက်မှောက်မှာဖြစ်ပျက်နေခဲ့တဲ့သင်္ကန်းစာပေးသွားတာတွေအများကြီးရှိတာပဲအမတ်တမဲ့မနေပဲနဲ့ကိုယ့်ရဲ့မျက်မှောက်မှာဖြစ်သွားတဲ့ဘဝနဲ့သင်္ကန်းစာတွေကိုလည်းပဲမှတ်သားထားပြီးတော့ကိုယ်ကိုယ်တိုင်ကောင်းအောင်ပြုပြင်သွားဖို့လိုအပ်တယ်လို့ဆိုတာအာလုံးသတိချထားဖို့ပေါ့ဒါကြောင့်မို့ဒီကနေ့ညမာခန္ဒီမိသားစုဤဘဝနဲ့သင်္ကန်းစာဆိုတာကိုရှင်းလင်းဟောကြားပြီးတော့ဘယ်လိုသင်္ကန်းစာတွေရတယ်ဆိုတာဘုန်းကြီးတို့တွေမှတ်သားချဖို့ပေါ့နော်အဲ့တော့မှတ်သားနာယူပြီးတဲ့နောက်မှာဘာလို့ရမှာလဲလို့ဆိုရင်ဆောင်ရမယ့်ဟာကိုဆောင်ရွက်ဖို့ရှောင်ရမယ့်ဟာကိုရှောင်ဖို့မိမိတို့ဘဝခရီးလျှောက်လန်းတဲ့မှာအရေးကြီးတဲ့ဘဝသင်္ကန်းစာတွေရရှိပြီးလိုက်နာကျင့်သုံးဖို့ဒါအဓိကကြတယ်ပေါ့နော်မာဂန္ဒီဆိုတာဘုရားမြတ်စွာလက်ထက်တုန်းကကုရုတိုင်ကမ္မတဓမ္မဏိကုံးမှာနေကြတဲ့မိသားစုပဲကုရုတိုင်ကမ္မတဓမ္မဆိုတဲ့ဏိကုံးကဗုဒ္ဓစာပေမှာထင်ရှားတဲ့ဏိကုံးရွာကြီးတစ်ခုရှိတယ်ဏိကုံးရွာလို့ခေါ်တာဈေးရှိတယ်စီကားတယ်ခုခေတ်ဆိုရင်တော့စံပြကျေးရွာကြီးမျိုးပေါ့နော်ဈေးနဲ့အမှန်တမ်းစီကားတဲ့မြို့အဆင့်မရောက်သေးတဲ့ရွာကြီးကိုဏိကုံးလို့ခေါ်တာပဲအဲ့ဒီကမ္မတဓမ္မဏိကုံးဟာအမှန်တမ်းနာမည်ကျော်တဲ့ဗုဒ္ဓမြတ်စွာဟောကြားတဲ့တတိပဋ္ဌာန်ကျင့်စဉ်အဲ့ဒီမှာအဓိကဟောခဲ့တာမဟာတတိပဋ္ဌာန်တုတ်ကြီးဟာအဲ့ဒီကုရုတိုင်ကမ္မတဓမ္မမှာမြတ်စွာဘုရားဟောခဲ့တာဖြစ်တယ်ပေါ့အဲ့ဒီမဟာတတိပဋ္ဌာန်တုတ်ကျင့်စဉ်အတိုင်းပဲဒီကနေ့ကမ္မထမ်းကျင့်စဉ်တစ်ခုဟာကမ္ဘာလူသားတွေစိတ်ဝင်စားတဲ့ပုဂ္ဂိုလ်တွေလိုက်နာကျင့်သုံးပြီးတော့နေကြရတယ်အဲ့ဒီကုရုတိုင်ကကမ္မတဓမ္မမှာဘုရားလက်ထက်ကမာဂန္ဒီတို့မိသားစုနေထိုင်ခဲ့ကြတယ်ပေါ့နာမည်အရင်းကတော့မာဂန္ဒီယလို့ခေါ်တယ်သို့တော်မြန်မာစာပေမှာယဖြုတ်ထားပြီးတော့ခေါ်လို့လွယ်အောင်မာဂန္ဒီလို့ပဲခေါ်လိုက်တယ်ဒီမာဂန္ဒီဆိုတာသူတို့ရဲ့အမျိုးအနွယ်ရဲ့နာမည်လည်းဖြစ်နိုင်တယ်အမေကလည်းမာဂန္ဒီပဲအဖေကလည်းမာဂန္ဒီ
သမီးကလည်းမာဂန္ဒီဦးလေးကလည်းမာဂန္ဒီဆိုပြီးမာဂန္ဒီမိသားစုပေါ့ဒါမျိုးကတော့အိန္ဒိယနိုင်ငံမှာတော့ဒီရှိနေတာပဲပေါ့ဘာဖြစ်လို့လဲဆိုအိန္ဒိယနိုင်ငံအလုံးဒီသတင်းစာတို့ဂျာနယ်တို့ဖတ်တဲ့လူတွေသိမှာပေါ့ခန္ဒီမိသားစုဆိုတာနော်အဲ့တော့ခန္ဒီရဲ့အုပ်စုဆိုတာသူကတည်းကသူရှိတာအဲ့ဒါလိုပဲဒီမာခန္ဒီမိသားစုဟာကုရုတိုင်ကမ္မသဓမ္မမြို့မှာနေခဲ့တယ်အဲ့လိုနေခဲ့တဲ့အခါမှာအဲ့ဒီမာခန္ဒီမိသားစုမှာတဝိသောသမီးလေးကအင်မတန်မှလှတယ်လို့ပြောအင်မတန်မှလှတော့အိန္ဒိယနိုင်ငံမှာရုပ်အစင်းကသူများနဲ့မတူဘူးသိလှလို့ရှိရင်လည်းပြဿနာတက်တယ်နော်အယုတ်ဆိုးအကြီးတိုင်ရင်လည်းပြဿနာတက်တယ်ပုံမှန်အနေထားဆိုကိစ္စမရှိဘူးအိန္ဒိယနိုင်ငံရဲ့ထုံးတမ်းစင်လာရသိလှတဲ့အမျိုးသမီးတွေကဘာဖြစ်သွားတော့ဆိုနောက်ဆုံးပြည်တစားဘဝရောက်သွားတတ်တယ်အိန္ဒိယနိုင်ငံနဲ့လားလို့ဆိုမဟုတ်ဘူးခဏိခေတ်တင်မဲ့နီပေါနိုင်ငံတို့ဘာလို့ဆိုမျိုးတွေဒါမျိုးတွေဖြစ်တတ်တယ်ပေါ့နော်အဲ့တော့ထူးထူးဆန်းဆန်းပေါ့ဗမာပြည်မှာတော့ဗမာပြည်ကလူတွေကတော့ဒါနားလဲကြမှာလဲမှာပေါ့နော်သူတို့စီမှာဒါမျိုးတွေဖြစ်တတ်တယ်ပေါ့အမ္ဘပါဠိတို့ဆိုတာသိလှလို့ပြည်တစားဘဝရောက်သွားတာသူကအင်မတန်မှလှလွန်အားကြီးလို့ပြည်တစားဘဝရောက်သွားတာအဲ့တော့ဘိက္ခုနီဝိရင်ဝမောရင်ပြည်တစားပဲရောက်သွားတတ်တယ်ပေါ့သူတို့စီမှာအဲ့တော့မာဂန္ဒီကလည်းသူ့မိသားစုထဲမှာဒီသမီးလေးကအင်မတန်မှချောတော့လိုချင်တဲ့လူတွေကဝိုင်းဝိုင်းလဲတယ်ပေါ့ဒါကဏိခေတ်လည်းဒီလိုပဲနေမှာပဲချောတဲ့လှတဲ့အမျိုးသမီးဆိုရင်လိုချင်တဲ့ပုဂ္ဂိုလ်တွေကဝိုင်းဝိုင်းလဲမင်းဆိုရာဇာပိုင်းကလည်းလိုချင်တယ်တထေးတကြွယ်ပိုင်းကလည်းလိုချင်ကြအဲ့တော့ဒီအိန္ဒိယနိုင်ငံမှာသမီးမွေးလာလို့ရှိရင်ဒီကနေ့ခေတ်ထိအောင်သားမွေးလို့ရှိရင်ကိစ္စမရှိဘူးသမီးမွေးလာလို့ရှိရင်သမီးမွေးတဲ့မိသားစုရဲ့အဖေဟာတော်တော်စိတ်ဒုက္ခရောက်အောင်သမီးတွေကြီးပဲမွေးရင်တော့ဒုက္ခပဲသူကဒါမို့အိန္ဒိယနိုင်ငံတို့တရုတ်နိုင်ငံတို့ကသမီးသိမ့်မလို့ချင်ကြဘူးเนาะသမီးမွေးလို့ရှိရင်အိန္ဒိယနိုင်ငံမှာသိဒုက္ခပေးတယ်ဘယ်လိုဒုက္ခပေးတာတော့ဆိုသမီးဆိုတာဒီတိုင်းထားလို့လည်းမရဘူးစောင့်ရှောက်မဲ့အိမ်တော်ရဲ့သားချပေးရတဲ့အရွယ်ရောက်လာလို့ရှင်ချပေးရတယ်အဲ့ဒါလို့ချပေးတဲ့အခါမှာလဲအိန္ဒိယနိုင်ငံရဲ့ထုံးတမ်းစင်လာအရဒေါင်ရီဆိုတာကဒီသမီးရှင်ကနေပြီးတော့ပေးရတယ်ပြောင်းမြန်ဗမာပြည်နဲ့တော့ပြောင်းမြန်ပေါ့နော်မိမိရဲ့သမီးတယောက်အိမ်အောင်ကြဖို့ဆိုလို့ရှိရင်ပတ်စံများများစုထားမှအိမ်အောင်ကြလို့ရတယ်သမီးဘက်ကပတ်စံတွေအများကြီးဘလောက်ရှိတယ်ဘလောက်ပေးရတယ်ဘလောက်တတ်နိုင်တယ်ဆိုတာကိုဒီပြောနိုင်မှသူတို့သားဘက်ကလက်ခံအဲ့လိုဟာဒါကိုသမီးဘက်ကပေးရတဲ့ပစ္စည်းကိုဒေါင်ရီလို့ခေါ်တယ်နော်ဒေါင်ရီ system လို့သူတို့နိုင်ငံမှာဒီလိုထူးထူးဆန်းဆန်းပဲဗမာပြည်မှာတော့မပေါ်သေးဘူးဘုန်းကြီးတို့တီဟိုနေတုန်းကဆိုရင်စနေတိုင်းသတင်းစာကြီးတနင်္ဂနွေနေ့တိုင်းထုတ်တဲ့စနေတိုင်းသတင်းစာကြီးကိုစာမျက်နှာတစ်မျက်နှာလုံးဘာလုပ်လဲဆိုဘာတွေပါလုံးလို့အင်္ဂလိပ်လိုရေးထားတာ marriage proposed တဲ့ marriage proposed ဆိုတာနော်လက်ထပ်ဖို့အတွက်အဆိုပြုတာတွေဘယ်သူတွေကအဆိုပြုတာတော့အောက်မေ့နေနေယောက်ျားလေးကအဆိုပြုတာမဟုတ်ဘူးသူတို့သမီးတွေကအဆိုပြုတာနော်သူတို့သမီးတွေကဘယ်လိုအဆိုပြုတုံးဆိုရင်အသက်ကဘယ်လောက်ရှိတယ်ရုပ်ကချောပါတယ်နော်ရုပ်ကချောတယ်လကဘယ်လောက်ရတယ်ငွေကြေးဘယ်လောက်တတ်နိုင်တယ်အမေဖေကဘယ်လောက်ပေးတယ်ဆိုတာဒါတွေပါထည့်ပြီးချိန်ညာရတယ်အဲ့ဒီကြတော့မှကိုရောကျော်တို့ကစိတ်ဝင်စားတာတဲ့ဒါကအိန္ဒိယနိုင်ငံသီဟိုနိုင်ငံမှာဒီတိုင်းပဲမယုံရင်သွားကြည့် marriage propose ဆိုတာအဲ့ဒီမှာရှိတယ်နော်ဒါဗမာပြည်ကလူတွေတော့ဒီသဘောနားလည်မှာမဟုတ်ဘူးပေါ့နော်သူတို့စီမှာအဲ့ဒါလို့ကြော်ညာထဲတာစာမျက်နှာတစ်မျက်နှာရှိတယ်ကြော်ညာထဲတာတန်းစီပြီးတော့ကြော်ညာတွေထွက်လာတယ်နော်အဲ့ဒါ dowry system နဲ့လာအဲ့တော့ဒီမာဂဏိမိသားစုမှာလည်းသမီးလေးတယောက်ရလာတဲ့အခါသမီးကအမတန်မှချောလွန်းတော့သူကြတော့ဒေါင်ရီကိုမဆောင်ကြဘူးလူတွေကလိုချင်ကြတယ်လိုချင်တော့ဘာဖြစ်တုံဆို
အဖေလှုပ်တဲ့မာဂန္ဒီကမာနတွေတက်တဲ့သမီးချောဆိုလိုချင်တဲ့လူတွေများတယ်သူများဆိုလို့ရှိရင်ထောင်ရီပေးပြီးစက်နေရတယ်သူသမီးတော့လိုချင်တဲ့လူတွေကများတော့သူကဘသူနဲ့ဖြင့်မတန်ဘူးဘဝနဲ့ဖြင့်မတန်ဘူးဆိုပြီးအကုန်ငင်းပဲလွတ်တယ်နော်အဲ့ဒါလိုငင်းပဲလွတ်တာသူသမီးသားဘသူမှမကနိုင်ကြဘူးသို့တော့ဒီအမေလှုပ်တဲ့ဒေါ်မာဂန္ဒီကြီးကတော့စဉ်းစားဉာဏ်ရှိတယ်အဖေလှုပ်တဲ့ပုဂ္ဂိုလ်ကတော့သမီးစိတ်မှွန်းနေတယ်သူသမီးနဲ့တန်တဲ့လူမရှိဘူးဆိုပြီးတော့ဒီလိုနေတာသို့တော့ဒီမာဂန္ဒီမိသားစုဟာအမေနဲ့အဖေကတာမန်ပုဂ္ဂိုလ်တွေတော့မဟုတ်ဘူးဒီတရားဓမ္မနဲ့ပတ်သက်ပြီးတော့သိနိုင်လောက်တဲ့အသိဉာဏ်တွေရှိတဲ့ပုဂ္ဂိုလ်တွေပဲမြတ်စွာဘုရားဆိုတာဖယားမှာတနေ့ကို2ကြိမ်လောကကြီးကိုကြည့်ညအခါမှာကြည့်တယ်နတ်နဲ့မိုးတော့အချိန်မှာကြည့်တယ်နော်လောကကြီးကိုသဗ္ဗညုတဉာဏ်တော်ကြီးနဲ့ဉာဏ်ကွန်ရက်ကြီးနဲ့ဖြန့်ကျက်ပြီးတော့လောကကြီးမှာဘသူတွေများကျွတ်ထိုက်တယ်လဲဆိုတာကိုကြည့်တယ်ကျွတ်ထိုက်တယ်ဆိုတာတရားဟောရင်နားလည်မဲ့ပုဂ္ဂိုလ်တွေပေါ့အဲ့ဒါတွေကိုကြည့်တဲ့အခါမှာမနေ့ပိုင်းကြည့်လို့ရှိရင်နော်မနေ့ပိုင်းကြည့်လို့ရှိရင်ဇေရွန်ကျောင်းကနေပြီးတော့ဇေရွန်ကျောင်းမှာသတင်းသုံးတဲ့အခါသတင်းသုံးရနေရာကနေပြီးတော့စัจ java လာတစ်ခုလုံးကိုဖြန့်ခြုံပြီးတော့ကြည့်သွားတယ်ညပိုင်းကြည့်တယ်ဆိုလို့ရှိရင်ဟုတ်အဝေးကနေပြီးတော့သတင်းသုံးရကျောင်းထိအောင်ဆွဲယူပြီးတော့ကြည့်တယ်တဲ့အဲ့ဒါလို့ကြည့်တဲ့အခါမှာတရက်တော့ဘယ်သူသွားတွေ့တော့ဆိုတော့အဲ့ဒီမာဂန္ဒီမိသားစုကိုမြတ်စွာဘုရားသွားပြီးတော့မြင်တယ်မြင်တော့ဉာဏ်တော်ထဲမှာပေါ်လာတယ်ပေါ့ပေါ်လာတဲ့အခါအော်အမေမာဂန္ဒီအဖေမာဂန္ဒီဥမာဂန္ဒီနဲ့ဒေါ်မာဂန္ဒီတို့ကဒီအသိဉာဏ်တွေရှိကြတယ်မြတ်စွာဘုရားတရားနာလိုက်ရလို့ရှိရင်တော့လမ်းဖြောင်းသွားပြီးတော့သူတို့ဟာဒီအနာဂံထိအောင်ဖြစ်သွားနိုင်တယ်လို့ဒါမျိုးမြတ်စွာဘုရားမြင်တဲ့အခါမှာဘုရားသတင်း300အရကနေပြီးတော့အဲ့ဒီကမ္မတဓမ္မကုရုတိုင်းကကမ္မတဓမ္မဘက်ကိုရုပ်ချင်းကြွသွားတယ်မြတ်စွာဘုရားဆိုတာတရားဝါရီချစ်ချွတ်ဖို့ဘုရားအဖြစ်ရောက်လာတာကိုဒါကြောင့်မို့လို့အဲ့ဒီကျွတ်တန်းဝင်မဲ့ပုံကိုယ်ကြီးရှိရဘလောက်ဝေးဝေးကြွလေရှိကြအမ္တမဝေးတဲ့နေရာကြတော့တကူတော်နဲ့ကြွသွားတာပေါ့ချက်ချင်းရောက်သွားတယ်အဲ့ဒီမှာကမ္မတဓမ္မနာကတောအုပ်ထဲမှာမြတ်စွာဘုရားတစ်ပင်တစ်ပင်အောက်မှာထိုင်နေတယ်မနေ့စောစောဆိုအိန္ဒိယနိုင်ငံကလူတွေကဓမ္မပဒထက္ကရာထဲမှာဆိုထားတာကတော့ဒီမာဂန္ဒီဆိုတဲ့ပုံနာကြီးကမိပူဇော်တဲ့အလုပ်ကိုလုပ်တယ်မိပူဇော်တယ်ဆိုတာဗမာပြည်ကလူတွေဒါတော့သိချင်မှသိမယ်နော်သူတို့မိပူဇော်တယ်ဆိုတာကမိထဲမှာထောပတ်တွေပါတွေလောင်းပြီးတော့မြမာကြီးကိုပူဇော်တဲ့မိပူဇော်တာဖျားမိပူဇော်တာမဟုတ်ဘူးမြမာကိုမန္တန်ရွတ်ပြီးတော့ထောပတ်တွေထက်မန္တန်တွေရွတ်ပြီးတော့အဲ့ဒီမိကိုမငိမ့်အောင်သိမ့်ထားအဲ့ဒီနီးနဲ့မီးပူဇော်တယ်သူမီးပူဇော်တဲ့အရက်ကမြို့ပြင်ဘက်မှာရွာပြင်ဘက်မှာထားတယ်ပေါ့ဒီလိုဆိုတယ်တခုကတော့လေမာဂန္ဒီပုံနာကြီးဟာမနဲ့စောစောအိမ်ကနေထွက်ပြီးတော့မြို့ပြင်ကိုထွက်လာအဲ့တော့စဉ်းစားကြည့်ရမယ်ဆိုရင်ဒီကနေ့ခေတ်မှာလဲအိန္ဒိယနိုင်ငံလူတွေကမနဲ့စောစောဆိုအပြင်ထွက်ကြတယ်အများကြီးပဲအပြင်ထွက်တာဘာလို့ကြတာတော့လို့မေးလို့ရှိရင်မျက်နာလဲတစ်တယ်နောက်ဖေးနောက်ဖီလဲသွားကြတယ်အပြင်မှာနော်ဘုရားကရာရောက်ဖူးတဲ့လူတွေတော့သိမှာပဲဘုရားကရာရောက်ဖူးတဲ့လူတွေဒီအကြောင်းကိုနားလဲတယ်မရောက်ဖူးတဲ့လူကတော့နားလဲမှာမဟုတ်ဘူး။အိုးကွဲမြင်ထဲမှာလူတွေကိုပြည့်ထိုင်းနေကြတာနော်ထိုင်းနေတယ်ဆိုတော့ကမ္မထမ်းထိုင်နေအောင်မေ့မနေနဲ့မနေ့စောစောဆိုထိုင်ကြတယ်မြို့ပြင်ထွက်ပြီးထိုင်ကြအဲ့ဒါဗမာပြည်ကသွားတဲ့ဖရာဘူးတွေကတော့မိုင်းဘုံလို့ခေါ်တယ်မိုင်းဘုံတွေပါတယ်နင်းမိတတ်တယ်တဲ့ဘုရားကရာနာမှာကိုပြည့်နေတာပဲအဲ့ဒီမိုင်းဘုံကတော့နော်အဲ့တော့မနေ့ဆိုရင်ကြီးအိုးလေးတွေနဲ့ရေခတ်ပြီးအပြင်ထွက်ကြတာအပြင်ထွက်ကြတယ်ဒါအိန္ဒိယထုံတန်းစင်လာပေါ့ခဏထီအောင်ဒီတိုင်းပဲတော်တော်များများဒီအကျင့်မပြောက်သေးဘူး
ကွင်းပြင်မှာထွက်ပြီးတော့နောက်ဖေးနောက်ဖေးသွားကြတာအဲ့တော့ဒီပုံသားကြီးလဲပြင်မဲ့ထွက်လာတာအဲ့ဒီကိစ္စလည်းဖြစ်ချင်းဖြစ်မှာပေါ့နော်ရိုးရအဲ့တော့ပြင်မဲ့ထွက်လာရင်မြတ်စွာဘုရားကတောအုပ်ထဲမှာသတင်းသုံးနေတဲ့ဘုရားကိုရောက်ကိုဝါတောက်ပွားဆောင်နဲ့တောအုပ်ထဲမှာသူတတိထားမိလိုက်တယ်မြတ်စွာဘုရားအဆင်းအောင်ကြည့်လိုက်တော့လေရွှေလိုဝါဝင်းပြီးတော့အမတန်မှရုပ်အဆင်းကတပ်ပဲတော့သူ့စိတ်ထဲမှာဘာဖြစ်တော့ဆိုသူ့သမီးနဲ့လာပြီးတော့ဆက်တဲ့လူတွေမတန်ဘူးလို့ဆိုပြီးတော့ပြောလွှတ်တာမြတ်စွာဘုရားရဲ့ရုပ်အဆင်းမြင်တဲ့အခါကျတော့ဟာငါသမီးနဲ့တော်တဲ့လူတွေ့ပြီပေါ့ဒီလိုသွားတွေးမိတာပေါ့နော်သမီးဆိုတာအိမ်အောင်ချမပေးလို့ရှိရင်လေတစ်သက်လုံးသူကစောင့်မထားနိုင်ဘူးကြွေးမထားနိုင်ဘူးသူတို့စီမှာကြွေးမဲ့လူရှာရတယ်ပေါ့တကယ်ကတော့ဗတ္တာလို့ဆိုတာဒီပါဠိစာပေမှာပါဠိစကားကဗတ္တာဆိုတာကြွေးမဲ့လူပဲမျိုးသမီးကိုကြွေးမဲ့လူဟာအရေးကြီးတယ်ပေါ့ဒါကြောင့်မလို့သမီးအတွက်စိတ်ချရအောင်သူကတမက်လောင်းရှာတယ်ပေါ့နော်ဖះလောင်းလဲဖះလဲတွေးလိုက်ရောသူသမီးနဲ့ထိုက်တန်တာသူပဲလို့ဆိုပြီးတော့ဓမ္မပဒအထက်ကရာမှာတော့ဗာပြောတော့ဖះနာသွားပြီးတော့ဒီအရှင်ယဟန်ရဲ့ရုပ်အစင်းကအမတန်မှလှတယ်သူသမီးကလည်းအမတန်မှလှတယ်အရှင်နဲ့တော်တယ်အိမ်ပြန်ပြီးသမီးခေါ်ခဲ့မယ်လို့ဒီလိုပြောသွားတာဒီနာသို့တော့ဒီတုတ်တနိဗ္ဗာန်မာဂန္ဓိယတုတ်မှာတော့အဲ့ဒါလိုရေးမထားဘူးနော်သူတွေ့တာနဲ့ရုတ်တရက်အိမ်ပြန်သွားတယ်ပြန်သွားပြီးတော့အိမ်ကဒေါမာဂန္ဓိတို့ပြောတယ်လာကြလာကြသမီးနဲ့ထိုက်တန်တဲ့ယောက်ျားတွေ့ပြီးပြီအဲ့တော့သွားကြရအောင်သမီးရေမိုးချိုးတန်စာတွေဆင်ပြီးသမီးသားမိသားဖ3ယောက်ထွက်သွားကြတယ်ပေါ့နော်ထွက်သွားတဲ့အခါမှာသူတို့ပြင်းစင်ရေမိုးချိုးနေတဲ့အချိန်မှာမနဲ့လင်းတော့ဘုရားကကမ္မတဓမ္မဒီရွာတဲ့ကိုဏိကုံးရွာတဲ့ကိုဆွမ်းခံကြွသွားတဲ့ဘုရားကဆွမ်းခံကြွသွားသူတို့ရောက်လာတဲ့အချိန်မှာဘုရားကဆွမ်းခံကြွသွားဆွမ်းခံကြွသွားတော့ဘုရားထိုင်တဲ့နေရာတွေ့တယ်ဘုရားရဲ့ခြေရာကိုတွေ့အဲ့ဒါလို့တွေ့တဲ့အခါကျတော့ဒေါမဂန္ဒီကပညာထပ်သမီးအတွက်စိတ်တလောက်မပူဟိုအဖေလှုပ်တဲ့ဥမဂန္ဒီကြီးကတော့စိတ်ပူနေတာသူ့သမီးအတွက်ကိုသူ့သမီးအတွက်သူကဟိုတမလောင်းရှာတာနဲ့သူကမောနာအိမ်ကတက္ကမကြီးကတော့မရှာဘူးအေးအေးဆေးဆေးနေတယ်နော်အဲ့တော့တက္ကမကြီးကဒေါမဂန္ဒီကမြတ်စွာဘုရားထိုင်တဲ့မျက်ဖြာကိုကြည့်တယ်ကြည့်လိုက်တဲ့အခါကျတော့သူကမျက်ဖြာထိုင်တဲ့နေရာကိုကြည့်တယ်နဲ့လူကိုကဲခတ်နိုင်တယ်သူပညာရကလည်းမသေးဘူးထိုင်တဲ့နေရာကြည့်ပြီးတော့သူကဘာပြောတော့ဆိုဥမာကဏီရှင်တော့မှားနေပြီကျမတို့သမီးစွန်အောင်မဟုတ်သေးဘူးပေါ့နော်ဘာဖြစ်လို့တော့ဆိုဒီမျက်ဖြာပေါ်ထိုင်တဲ့ပုဂ္ဂိုလ်ကကာမဂုဏ်ခံစားတဲ့ပုဂ္ဂိုလ်မျိုးမဟုတ်ဘူးတဲ့ကြည့်မျက်ဖြာဟာဘလောက်သေးသေးတတ်တတ်ရှိနေတယ်လေမျက်ဖြာမြင်တာနဲ့ပဲသူကတကယ်သူတော်စင်နဲ့ရှင်သမီးလက်ခံမှာမဟုတ်ဘူးလို့ပြောဟိုလူကြီးကပြန်ပြောတော့ဆိုမင်းငါမင်္ဂလာလုံနေတဲ့အချိန်မှာလာပြီးတော့မဟုတ်တာတွေမပြောနဲ့ပေါ့နော်အမင်္ဂလာစကားတွေမပြောနဲ့သူကငေါ့လိုက်သေးတယ်မင်းကအိမ်အလဲကောင်လာပြီးသခိုးတွေ့နေတာလားရေကွက်ထဲကိုမိချောင်းတွေ့နေတာလားဒီနေရာမှာလာပြီးတော့အကြောင်းရှာမနေနဲ့လို့ဒီလိုပြောလိုက်တယ်သို့တော့ဒေါမဂန္ဒီကတော့မလျှော့ဘူးခြေရာတွေ့ပြန်တယ်ခြေရာတွေ့တဲ့အခါကျတော့လေဘာပြောတော့ဆိုခြေရာကိုသေးသေးချာချာသွားကြည့်တယ်ခြေရာကိုသွားကြည့်လိုက်တဲ့အခါကျတော့ခြေရာနဲ့ပတ်သက်တဲ့ခြေရာကောက်တတ်တဲ့ပညာကလည်းရှိသေးတယ်အဲ့ဒါကိုမဂန္ဒီအမေလုတ်တဲ့ဒေါမဂန္ဒီကကြာကြာနာနာသူကလေးလာထားပြီးတော့ဒီခြေရာကတော့တဲ့ကာမဂုဏ်ချမ်းသာခံစားမဲ့လူရဲ့ခြေရာမဟုတ်ဘူးတဲ့ခြေရာကြည့်တာနဲ့သူကဆုံးဖြတ်တယ်ဘာဖြစ်လို့ဆုံးဖြတ်တော့ဆိုလူရဲ့စိတ်ဓာတ်ကိုကြည့်ပြီးတော့ဟောဒီခြေရာဆိုတာထင်တာတဲ့ကိုယ်ခြေရာကိုနင်းပြီးရှာကြည့်ကြဘယ်လိုခြေရာမျိုးတုံးဆိုတာကိုသိအောင်သူပြောခဲ့တဲ့စကားလေးကဘာတုံးဆိုလို့ရှင်ရတ္တတဟိဥက္ကုတိကံပဋ္ဌံဘဝေတဲ့
တဏှာရာဂကြီးတဲ့ပုဂ္ဂိုလ်ရဲ့ခြေရာဟာအလဲကောင်ကခွက်နေတယ်တဲ့နော်အလဲကောင်အရာမထင်ဘူးတဲ့ခြေပြားနဲ့ခြေပနောက်ပဲထင်တယ်အလဲကောင်ကပြောက်နေတယ်ခြေတော့အကုန်လုံးပြည့်ပြည့်မထင်ဘူးဖဏစီးသွားရင်တော့ဖဏရာအကုန်ထင်တယ်မဟုတ်လားခြေတော့ကအလဲကောင်ခွက်နေတယ်ဆိုလို့ရှိရင်တော့အဲ့ဒါရာဂတဏှာကြီးတဲ့ပုဂ္ဂိုလ်မျိုးတွေရာဂကြီးတဲ့ပုဂ္ဂိုလ်တွေဆိုရင်ခြေတော့ကခွက်နေတတ်တယ်ခြေရာကြည့်တာနဲ့သူကခြေရာကောက်တဲ့ပညာနဲ့ကြည့်တာအဲ့တော့ကိုယ်ခြေရာကိုစမ်းသပ်ကြည့်ပေါ့နော်ရတ္တတဟိပဒံဩဂုတိကံပဒံဘဝေတတ်မဲ့တတ်တဲ့တဏှာရှိတဲ့ပုဂ္ဂိုလ်ရဲ့ခြေရာအလဲကောင်မထင်မဲနဲ့ခွက်နေတတ်တယ်တဲ့အဲ့ဒါဆိုလို့ရှိရင်ဒီပုဂ္ဂိုလ်ကလောဘကြီးတဲ့ပုဂ္ဂိုလ်တဲ့နောက်တစ်ခုကဒုဋ္ဌတဟောတိသဟတာနုပိလိတံဒုဋ္ဌဆိုတာရှုနဲ့ဒိုင်းနဲ့စိတ်တူတဲ့လူနော်ဥစိတ်တူတို့ဒေါစိတ်တူတို့ပေါ့နော်ထက်ကနေရှိဆိုရင်ဒေါသကြီးတဲ့ပုဂ္ဂိုလ်ကရှိသေးတာအဲ့ဒီဒေါသကြီးတဲ့ပုဂ္ဂိုလ်ရဲ့ခြေထက်ကြတော့ဘယ်လိုဟာမျိုးတော့ဆိုစောင့်နှင်းထားတာတဲ့ဖနှောက်ရာကပိုနဲ့ပြီးတော့ဒေါသကြီးတော့အမြဲတမ်းဆောင်းဆောင်းအောင်အောင်နေတတ်တယ်လေဆောင်းဆောင်းအောင်နေတတ်တယ်သူ့ခြေရာမျိုးကအဲ့ဒါဖနှောက်ရာကပိုနဲ့ပြီးတော့စောင့်နှင်းထားတဲ့သဘောမျိုးဖြစ်တယ်တဲ့ကဲခတ်ကြည့်လို့ရှင်မညီဘူးပေါ့နော်တခါမုံလတ္တဟောတိအဝကတိတံပဒံဒီမောဟကြီးတဲ့ပုဂ္ဂိုလ်အသိဉာဏ်နည်းပါးပြီးမောဟကြီးတဲ့ပုဂ္ဂိုလ်ရဲ့ခြေရာကြတော့ဒရွတ်ဆွဲထားတဲ့သဘောမျိုးဖြစ်တယ်တဲ့ပုံစံကဒရွတ်ဆွဲနေတယ်လို့ပဲတဲ့အဲ့ဒီခြေရာတွေကိုကောက်ပြီးတော့ဒီပုံလေးမကြီးကမခန္ဒီကပြောလိုက်တယ်ဒီပုဂ္ဂိုလ်မျိုးဟာတဲ့ရာဂကြီးတဲ့ပုဂ္ဂိုလ်လည်းမဟုတ်ဘူးဒေါသကြီးတဲ့ပုဂ္ဂိုလ်လည်းမဟုတ်ဘူးဟောဒီခြေရာကမောဟကြီးတဲ့ပုဂ္ဂိုလ်လည်းမဟုတ်ဘူးမြတ်စွာဘုရားရဲ့ခြေရာကခြေနင်းကမြေကြီးပေါ်မှာနင်းထားတဲ့အခါမှာဖြင်းညီညီကြတယ်လို့ပဲမြတ်စွာဘုရားရဲ့ခြေတော်ကဖြင်းညီနေတယ်သုပ္ပတိဋ္ဌိတပါဒလက္ခဏာလို့ဆိုတာဘုရားရဲ့ခြေပွားဟာဖြင်းညီတယ်သူကအဲ့ဒါလို့ဖဏများလို့အောက်ခြေကပြင်ကညီးနေတာနင်းထားလိုက်တဲ့ခြေဟာအကုန်လုံးတရားအကုန်လုံးထင်တယ်အဲ့တော့ဒီခြေရာမျိုးဟာတဲ့ဝုကင်းမိတာဝတ်ဆိုတဲ့ကိလေသာဝုကင်းပြီးတော့ကိလေသာဆိုတဲ့အမိုးတွေကင်းထားတဲ့တကယ်သူတော်စင်ပုဂ္ဂိုလ်ရဲ့ခြေရာဖြစ်တယ်တဲ့ရှင်သမီးစိတ်ဝင်စားမှမဟုတ်ဘူးသူကကြိုပြီးတော့ကိုပြောတာမမြင်ရသေးဘူးအဲ့လိုပြောနေတော့မြတ်စွာဘုရားကြွလာဟောလာပြီပေါ့ဒီပုဂ္ဂိုလ်ပဲပေါ့ဟုတ်တယ်မှန်တယ်ရုပ်အစင်းကတော့အမတန်မှလှပါတယ်မင်းသားကိုသူကနော်မင်းသားဘဝလာတာအသက်အရွယ်ကလည်းငယ်ဦးမှာပေါ့အဲ့ဒီချိန်အဲ့တော့အမတန်မှလှပတာမှန်တယ်အဲ့တော့ဒေါမဂန္ဒီဘာပြောဥမဂန္ဒီကတော့စွတ်ဖယ်သမီးခေါ်ပြီးတော့သွားလာဘုရားစီသွားပြီးတော့ဒီသမီးဟာအရှင်ဘုရားနဲ့ပဲတန်ပါတယ်အရှင်ဘုရားအတွက်နော်ခြေရင်အလုတ်ကျွေးဖြစ်အနှံ့ညင်ပါတယ်လို့ဆိုပြီးတော့ဘုရားကိုအဲ့ဒါလို့သွားပြောတာနော်အဲ့ဒါလို့ပြောတဲ့အခါကျတော့မြတ်စွာဘုရားကဘာမိန့်ရှိတုံးလို့ဆိုတော့ဖြည်းဖြည်းသေးသေးဖြည်းဖြည်းအေးတက်တာမြတ်စွာဘုရားပြောပြသူဘသူဆိုတာကိုပြောပြတယ်နော်ပုံနာကြီးနားလဲအောင်သူပြောပြသူကတဲ့29နှစ်သူကဒီဟိမဝတ္တတောင်ခြေကတက်ကြလူမျိုးတွေကကပိလဝမြို့မှာဘုရင်သားပါတဲ့အဲ့ဒီကနေပြီးဒီ29နှစ်အရွယ်မှာတရားရှာဖို့ရအတွက်ဒီအိန္ဒိယနိုင်ငံဘက်ကိုထွက်လာတယ်ပေါ့တောဘက်ကိုထွက်လာခဲ့တယ်6နှစ်ပတ်လုံးဒုက္ခရစရိယာတွေကျင့်တယ်တရားမျိုးဆရာမျိုးရဲ့ဤစနစ်တွေအတိုင်းလိုက်တာကျင့်ကြံတာဘယ်နည်းဘယ်ဆရာရဲ့ဤစနစ်နဲ့မှသူသိကျင်တဲ့တရားဓုတရားမြတ်ကိုမရခဲ့ဘူးအဲ့ဒါကြောင့်မို့လို့ပင်ပန်းနဲ့ဒုက္ခရစရိယာကျင့်ခဲ့တဲ့အကျင့်တွေဟာ6နှစ်နီးပါးကုံဆုံးခဲ့ပေမဲ့လို့သူ့မှာဘာတရားဓုမှမရခဲ့ဘူးအဲ့ဒါကြောင့်မို့လို့ကိုနီးကိုဟန်တဲ့တရားအစစ်အမှန်ကိုနောက်ပိုင်းကျတော့ရှားပွေတွေ့သွားတယ်ပေါ့တပ္ပထကျင့်စဉ်တစ်ခုကိုခြေခံလိုက်တယ်
ထွက်လေဝင်လေလေးကိုနှလုံးသွင်းထွက်လေဝင်လေနှလုံးသွင်းရင်ကနေအာနာပါနကျင့်စဉ်တစ်ခုကိုရှာတွေ့တော့ထွက်လေဝင်လေနှလုံးသွင်းရင်ကနေပထမဇန်ရတယ်အဲ့ဒီပထမဇန်ဒုတိယဇန်တတိယဇန်သရုတ်ထဇန်ရပြီးတဲ့အခါမှာဒီတမာတိစွမ်းအားကိုယူပြီးတော့စံစိတ်တွေရဲ့တဘာဝတရားတွေကိုရှုမြင်သုံးသပ်လို့ထိုစံစိတ်တွေမှာပါဝင်တဲ့တရားဓမ္မတွေရဲ့မမြဲတဲ့သဘောဆင်းရဲတဲ့သဘောဒါတွေကိုဆင်ញင်သုံးသပ်လိုက်တဲ့အခါမှာသူလမ်းမှန်ကိုရပြီးနောက်ဆုံးမှာဘုရားအဖြစ်ရောက်ခဲ့တယ်ဆိုတဲ့အကြောင်းပြန်ပြီးတော့သူ့ဘဝဇာတ်ကြောင်းကိုပြန်ပြောတာနော်အဲ့ဒါလို့6နှစ်တိတိတရားရှာပြီးတဲ့နောက်မှာတဲ့35နှစ်ရောက်တဲ့အခါသူတရားတို့တရားမြတ်ရပြီးတော့ဗုဒ္ဓသိတဲ့ပုဂ္ဂိုလ်အဖြစ်ရောက်ရှိလာတယ်ပထမဆုံးနိုးလာတဲ့ပုဂ္ဂိုလ်အဖြစ်ရောက်ရှိလာဗုဒ္ဓဆိုတာအမှန်တရားကိုသိသူပေါ့အဲ့ဒီအမှန်တရားကိုသိတဲ့ဗုဒ္ဓအဖြစ်ကိုသူရရှိလာခဲ့တယ်တဲ့အဲ့ဒါလို့ရရှိပြီးတဲ့အခါမှာဗုဒ္ဓဂယာပတ်ဝန်းကျင်မှာ49ရက်နော်49ရက်အဲ့ဒီပတ်ဝန်းကျင်မှာသတင်းသုံးပြီးတော့နေတဲ့အချိန်မှာဘသူရောက်လာလဲလို့ဥရဝေလဗုဒ္ဓဂယာနာနေမှာ49ရက်နေထိုင်ပြီးတဲ့နောက်မှာအစပါလညောင်ပင်ရင်းမှာသတင်းသုံးနေတဲ့အခိုက်မှာမြတ်စွာဘုရားကိုဒီဒုက္ခပေးမလို့ဘုရားနောက်ကနေပြီးတော့ကပ်ပြီးလိုက်နေတဲ့မနတ်ကြီးကဇွဲကောင်းကောင်းနဲ့9နှစ်နော်9နှစ်ဘုရားနောက်ကနေလိုက်ပြီးစောင့်ကြည့်နေတယ်တောထွက်တုံးကလေးကလိုက်လာတာတောထွက်တုံးကလည်းမထွက်ဖို့တားတယ်မရဘူးတောထွက်တယ်တရားထုတ်တယ်တရားထုတ်တဲ့အချိန်မှလည်းလာနောက်ရှက်တယ်သို့တော့လက်မခံဘူးနောက်ဆုံးဘုရားဖြစ်ခန္တီမှလည်းလာနှောက်ရှက်တယ်တရားကျင့်နေတာ6နှစ်ဘုရားဖြစ်ပြီးတဲ့နောက်1နှစ်9နှစ်တိတိမြတ်စွာဘုရားရဲ့အပြည့်အနာစာကိုလိုက်ရှာပုံနာဒီမနတ်ကြီးကအဲ့ဒါလို့လိုက်ရှာတော့လည်းပဲနောက်ဆုံးကြတော့မြတ်စွာဘုရားရဲ့အပြစ်တွေကိုသူရှာလို့မတွေ့တော့ရှာမတွေ့တော့9နှစ်လုံးလုံးစောင့်ကြည့်ခဲ့တာအပြည့်အနာစာမရှိတဲ့အခါကျတော့သူစိတ်ပြည့်သွားတယ်စိတ်ပြည့်သွားပြီးတော့နောက်ဆုံးမှာသူ့ဘာသူဥပမာနဲ့သူဟာဓမ္မချိုးခံလိုက်ရတဲ့ခဏန်းကောင်လိုဖြစ်ပြီပေါ့ခဏန်းကောင်တစ်ကောင်ဟာခြေတွေလက်တွေကိုအသုံးချပြီးတော့ကန်ထဲကိုဆင်းဖို့ကြိုးစားတာရွာထဲကကလေးတွေကထွက်လာပြီးအဲ့ဒီခဏန်းကောင်ကိုဖမ်းပြီးတော့ခြေတွေကိုချိုးပစ်လိုက်တယ်အဲ့တော့ခဏန်းကောင်တို့ပစွန်လုံးတို့ဆိုတာခြေတော်ချိုးလိုက်လို့ရှိရင်ဘယ်လိုလုပ်သွားမှာတော့နော်သွားလို့မှမရတော့တာဟုတ်ဓမ္မရောခြေတော်တွေလက်တွေအကုန်လုံးချိုးပလိုက်တယ်အဲ့ဒါလို့အကုန်လုံးအချိုးခံလိုက်ရတယ်လို့ပဲတဲ့မြတ်စွာဘုရားထံနှောက်ရှက်ပေးဖို့ရနောင်သူဘယ်တော့မှလာလို့ရတော့မှာမဟုတ်ပါဘူးလို့မနတ်ကြီးကစိတ်ပြက်လက်ပြက်အဲ့ဒါလို့စကားပြောပြီးတော့မြတ်စွာဘုရားကိုသူနောက်ဆုံးမှာအရှုံးပေးသွားတယ်အဲ့ဒါတွေကိုမြတ်စွာဘုရားပြန်ပြီးတော့မိတ်တယ်ရှုံးပေးသွားတယ်အရှုံးပေးပြီးတော့မနတ်ကြီးကဘာလုပ်တုံးဆိုမြေကြီးပေါ်မှာတင်မြင်ခွေးထိုင်ပြီးတော့ထုတ်ချောင်းလေးနဲ့မြေကြီးကိုချစ်ပြီးတော့ဒီမျက်နှာမသားမယာနဲ့ခေါင်းငိုက်ဆိုင်ကြပြီးတော့စိတ်ပြက်လက်ပြက်ပေါ့နော်အကြံကုန်တဲ့လူတွေလိုပဲပေါ့အဲ့ဒါလိုနေတဲ့အခါမနတ်ကြီးမှာသမီး3ယောက်ရှိတယ်အဲ့ဒီသမီး3ယောက်ကတဏှာတဲ့အရတိတဲ့ရဂါတဲ့ဆိုတဲ့သမီး3ယောက်ရှိတယ်အဲ့ဒီသမီး3ယောက်ကသူတို့အဖေပဲသွားတော့ကြည့်လိုက်တဲ့အခါကျတော့စိတ်ပြက်လက်ပြက်နဲ့မြေကြီးကိုထုံးနဲ့ချစ်နေတာမြင်တော့ဘာဖြစ်လို့ပါလဲဆိုပြီးတော့သူတို့သွားကြတယ်သွားပြီးမေးတဲ့အခါကျတော့ယဟန်ဂေါရမကိုလိုက်ပြီးတော့နှောက်ယှက်ပေးတာအခုသူလက်မြောက်လိုက်ရပြီပေါ့သူအရှုံးပေးလိုက်ရပြီဒါကြောင့်မို့လို့သူစိတ်ပြက်လက်ပြက်ဖြစ်နေတဲ့အကြောင်းပြောတော့သမီးတွေကမပူနဲ့တဲ့နော်မပူနဲ့သူတို့ယဟန်ဂေါရမကိုဆွဲဆောင်မယ်ဆိုပြီးတော့တဏှာတဲ့အရတိတဲ့ရာဂါတဲ့မနတ်သမီး3ယောက်ဟာမြတ်စွာဘုရားကိုအကြီးကျယ်ဖြားယောင်းကြတာပေါ့မာရတန်ယုံမှာလည်းပါတယ်ဗုဒ္ဓဝင်ဖတ်ဖူးတဲ့ပုဂ္ဂိုလ်တွေလည်းသိလိမ့်မယ်နော်အဲ့ဒါလို့မြတ်စွာဘုရားကိုလာရောက်ဖြားယောင်းကြတာနောက်ဆုံးကြတော့လေသူတို့ဘယ်လိုပဲဖြားယောင်းမြတ်စွာဘုရားက
ဥပရိသင်္ခယလို့ဆိုတဲ့ခန္ဓာ၅ပါးရဲ့ဂုဏ်ရသို့မဟုတ်ကိလေသာရဲ့ဂုဏ်ရနိဗ္ဗာန်ကိုအာယုံပြုပြီးတော့စိတ်ကနိဗ္ဗာန်မှာပဲရောက်နေတော့မြတ်စွာဘုရားရဲ့စိတ်ကိုဘယ်လိုမှဆွဲဆောင်လို့မရတော့ဘူးသူတို့နော်နိဗ္ဗာန်ကိုအာယုံပြုပြီးတော့သိထားတဲ့ကိလေသာကုန်းနေတဲ့စိတ်လွတ်မြောက်နေတဲ့စိတ်တစ်ခုသူတို့ဆွဲဆောင်လို့မရဘူးအင်မတန်ချောအင်မတန်လှတဲ့နတ်သမီးတွေနော်အင်မတန်ချောတဲ့ရုပ်ပုံတွေအမျိုးမျိုးဖန်ဆင်းပြီးတော့ဘုရားလောင်းဘုရားကိုသွေးဆောင်ကြတာဖြားယောင်းကြတာနောက်ဆုံးကြတော့သူတို့အရှုံးပေးသွားတယ်အဲ့တော့မဏ္ဍကြီးကိုယ်တိုင်ကလည်းသူသမီးတွေကိုပြောတယ်ယဟန်ဂေါရမကိုလွယ်လွယ်နဲ့တော့လုံးလို့ရမှာမဟုတ်ဘူးတဲ့နောက်ဆုံးမှာအရှုံးပေးရမှာပဲလို့ပြောလိုက်တာသူတို့ကသွားပြီးတော့ကြိုးစားကြတာနော်အဲ့ဒီဇလန်းကိုဒီလိုဖြစ်ခဲ့တဲ့အကြောင်းအရာတွေမဏ္ဍရဲ့သမီး၃ယောက်တောင်မှတစ်ချိန်တုန်းကအမတန်လှအမတန်ချောတဲ့မဏ္ဍရဲ့သမီးတွေလာပြီးတော့ဖះကိုလာပြီးငါ့ကိုလာပြီးတော့ဖြားယောင်းခဲ့ဘူးတယ်ဆိုတာကိုမြတ်စွာဘုရားကမာဂဏီပုံနာကြီးကိုဒီအကြောင်းလေးကိုပြန်ပြောတာနော်ပြန်ပြောတဲ့အခါမှာသူတို့ကမာဂဏီပုံနာကြီးကသူ့သမီးကိုလက်ခံမှုပြောနေတဲ့အချိန်မှာမြတ်စွာဘုရားကသူတရားကျင့်ပြီးဖះဖြစ်လာပြီးတဲ့နောက်မှာမဏ္ဍသမီးတွေနဲ့တွေ့ခဲ့တဲ့ဖြားယောင်းတာတောင်မှပဲစိတ်ဝင်စားခဲ့ဘူးဆိုတာကိုပြောတဲ့အခါကျတော့ဒီအကြောင်းကိုထုတ်ဖော်ပြီးတော့ပြောတာပေါ့နော်အဲ့တော့သူသမီးကိုစိတ်မဝင်စားဘူးလို့တမ္မန်မပြောဘဲနဲ့မြတ်စွာဘုရားကသူ့ရဲ့ဇာတ်ကြောင်းလေးပါထည့်ပြီးတော့ပြောတာအဲ့ဒီပြောတဲ့အခါမှာအတူချုပ်ဘယ်လိုပြောလိုက်တာတော့ဆိုတော့ဒိဋ္ဌဝါနတဏံအရတိန်ရခင်္စနာဟောတိသံတော်အပိမေထုနတမိတကယ်ကိုချောတကယ်ကိုလှတဲ့နော်တဏှာဆိုတဲ့နတ်သမီးအရတိဆိုတဲ့နတ်သမီးရဂါဆိုတဲ့နတ်သမီးသူတို့ကနတ်ပြည်6ထပ်ထဲမှာထိတ်ဆုံးတတ်မှာရှိတယ်သူတို့ပရဏိမိတဝတ္တဝတီလို့ဆိုတဲ့နတ်ပြည်မှာမဏ္ဍကြီးကအဲ့ဒီနတ်ပြည်ကဟုတ်အဲ့တော့သူသမီးတွေကလည်းပဲနတ်ပြည်မှာထိတ်ဆုံးကနတ်ပြည်ကလာကြတာအင်မတန်မှချောတဲ့နတ်သမီးတွေကိုမြင်တာတောင်မှပဲတဲ့သူတို့အပေါ်မှာစိတ်ဝင်စားမှုမရှိခဲ့ဘူးတဲ့ဟောအဲ့ဒီတော့ကလာဖြားရောက်တော့ကစိတ်ဝင်စားမှုမရှိခဲ့ဘူးတဲ့ကိမေဝိဒံမௌဒ္ဒကရိတပုံနံပါဒာပိနံတံဖုတိတုံနာဣစေလို့ဆက်ပြီးတော့မြတ်စွာဘုရားပြောလိုက်တာကျင်ငယ်ကျင်ကြီးတွေမစင်အညစ်ကြေးတွေနဲ့ပြည့်လျက်ရှိတဲ့တင့်သမီးရဲ့ခန္ဓာကိုယ်ကိုငါပဲမှစိတ်ဝင်စားမလဲတဲ့ခြေတော်လေးနဲ့တောင်မထိချင်ဘူးတဲ့တူတူနေဖို့အနေထားခြေတော်နဲ့တောင်မထိုးချင်ဘူးလို့နာနာကြီးကြီးပြောလိုက်တာနော်တကယ်ကတော့အမ္မဓမ္မနာကြီးဝယ်ကောင်းတဲ့စကားပြောလိုက်တာလေအမ္မဓမ္မချုံမောလှပတဲ့တဏှာအရတိရဂါဆိုတဲ့နတ်သမီးတွေမြင်တော့ကတောင်မှပဲနော်စိတ်ဝင်စားမှုမရှိခဲ့တာတဲ့အခုလို့ကျင်ငယ်ချင်းကြီးတွေနဲ့ပြည့်နေတဲ့တင့်သမီးပေါ်မှာဘယ်လိုလုပ်ပြီးတော့ငါစိတ်ဝင်စားမှလဲခြေတောင်းနဲ့တောင်မှမထိချင်ဘူးလို့ဒီလိုမြတ်စွာဘုရားကရက်ရက်ဆက်ဆက်မိတ်လိုက်တဲ့စကားဘာဖြစ်လို့ဘုရားဒီစကားကိုမိတ်ရတယ်လဲလို့ဆိုမௌဒ္ဒကရိတပုံနံဆိုတဲ့စကားလုံးကိုသုံးလိုက်တာဟာအမေနဲ့အဖေတရားရဖို့အတွက်သုံးပေးတာဒီစကားသုံးလိုက်တာနဲ့အမေနဲ့အဖေအထူးသဖြင့်အဖေလှုပ်တဲ့ပုဂ္ဂိုလ်ကသူ့သမီးကိုရွှေမုံပေါ်ကျဲပြီးတော့ရွှေမုံမှာမွေးတဲ့တကယ်ကိုအလှအပလို့စိတ်ထဲမှာထင်နေတာဟုတ်အဲ့ဒါကိုမြတ်စွာဘုရားကမௌဒ္ဒကရိတပုံနံကျင်ငယ်ကျင်ကြီးတွေနဲ့ပြည့်နေတယ်လို့အညစ်အကြေးနဲ့ရောဆက်ပြီးတော့အတုပကမ္မထံသဘောမျိုးပေါ်အောင်လို့မာဂဏီပုံနာကြီးကြားအောင်လို့ဒီလိုပြောလိုက်တာနော်ဒါတာမန်ပြောတာမဟုတ်ဘူးအဲ့တော့အတုပကမ္မထံအတုပဆိုရင်ဗမာတွေကလည်းသေတဲ့လူခေါ်တာထင်တာမဟုတ်ဘူးအတုပဆိုတာလူတိုင်းဟာမတင့်တယ်တာကိုပြောတာနော်တင့်တယ်မတင့်တယ်ကိုယ့်အကိုချိပေါ့မနဲ့အေးရထားလို့ရှိရင်ဘာလုပ်ကြလဲတွိုင်းလက်ထဲဝင်တယ်မျက်နှာသိရတယ်အဲ့တော့မျက်နှာသိတယ်ဆိုကြတဲ့ကမတင့်တယ်လို့သိရတာလေအဲ့တော့မျက်စိကထွက်တာရောသိမ့်ထားစရာရှိရလားပါးစပ်ကထွက်တာနှာခေါင်းကထွက်တာနားကထွက်တာဘယ်အရာများကောင်းတာရှိလို့လဲလူတွေမှာအားလုံးဟာအညစ်အကြေးတွေကြီးပဲမဟုတ်လားလူခန္ဓာကိုယ်ကထွက်သမျှ
သိမ့်ထားဖို့ရများရှိလားသိမ့်ထားမယ်ဆိုလို့ရှိရင်တော့ရွှေတွေငွေတွေလို့သိမ့်ရမယ်ဆိုရင်တော့အများကြီးပဲနေမှာပေါ့နော်ကိုယ်ခန္ဓာကိုယ်ကထွက်တာတော့မှနှာခေါင်းပိတ်နေရတာအနေထားမျိုးပါနော်အဲ့တော့လူခန္ဓာကိုယ်ဟာအပေါ်ယံလေးကသာတင့်တယ်တရားရောင်ရှိနေတော့လေအတွင်းမှာကဒီမစင်အညစ်အကြေးတွေနဲ့နန်းစော်နေတဲ့အရာတွေနဲ့ပြည့်နေတယ်ဆိုတဲ့ဒီအတုပတင်ညာကိုရစေလို့၍မြတ်စွာဘုရားကဒီပုံသားကြီးကိုဒီလိုပြောလိုက်တာချင်းကြီးချင်းငယ်နဲ့ပြည့်နေတဲ့တင်သမီးရဲ့ခန္ဓာကိုယ်တဲ့ခြေတော်လေးနဲ့တောင်မထိချင်ဘူးလို့ဒီလိုမြတ်စွာဘုရားဒီလိုပြောလိုက်အဲ့လိုပြောလိုက်တဲ့အခါမှာဒီမာဂန္ဒီသားအမိဒီအမေနဲ့အဖေကတရားဘက်ကိုစိတ်ပါသွားတယ်နော်တဘာဝဆိုတာတခါတလေသိခဲတယ်လေလူတွေလည်းပဲအပေါ်ယံကြည့်ပြီးတော့ဒီလှတယ်မလှဘူးနဲ့ဒီလိုပြောနေကြတာကိုနော်အပေါ်ယံလေးတွေမယ်ဒါမို့လို့အင်္ဂလိပ်စကားတော့ရှိတယ်မဟုတ်လား beauty is skin deep ဆိုတဲ့စကားလုံးရှိတယ်လေအလှဆိုတာအရေပြားလေးမှာပဲရှိတယ်ဆိုတာအတွင်းထဲဝင်လိုက်ရင်လှမှမလှတာကြီးကိုအဲ့တော့အဲ့ဒီသဘောတွေကိုပါအောင်လို့မြတ်စွာဘုရားကအတွင်းကြကြဆုံးမတဲ့အနေနဲ့ဒီစကားကိုပြောလိုက်တာပြောလိုက်တော့အမေအဖေအတွက်တော့တရားရသွားတယ်သို့တော့သမီးလုပ်တဲ့လူကမခံနိုင်ဘူးအဲ့ဒါနော်မြတ်စွာဘုရားကမသိဘူးလားသမီးကမခံနိုင်ဘူးဆိုတာသိတယ်သိပေမဲ့လို့တရားရမဲ့ပုဂ္ဂိုလ်ကိုဦးစားပေးတယ်ပေါ့ဒါကအကျိုးရှိရင်ရှိမဲ့ပုဂ္ဂိုလ်ပဲအဓိကထားတယ်ပေါ့ကိုယ့်ပေါ်မှာမုန်းရင်မုန်းပါစေကိုယ့်ပေါ်မုန်းတာကအဓိကမဟုတ်ဘူးအသိဉာဏ်ပွင့်သွားဖို့အတွက်မြတ်စွာဘုရားဒီစကားကိုသုံးတာတဲ့နော်ပါဒာပိနံတံဖုတိတုံနအိစေကိမေဝိဒံမௌဒ္ဒခရိတပုံနံကျင်ကြီးကျင်ငယ်နဲ့ပြည့်နေတဲ့ဒီတင်သမီးမာဂန္ဒီကိုငါဘယ်မှာစိတ်ဝင်စားမလဲတဲ့ပါဒာပိနံတံဖုတိတုံနအိစေခြေနဲ့တောင်မထိချင်ဘူးလို့ဒီလိုပြောလိုက်တဲ့အခါပုံနာကြီးဟာဒီသူခန္ဓာရောသမီးခန္ဓာရောအလုံးပေါ်မှာသူကအတုဝတင်ညာဆိုတဲ့တရားလမ်းကြောင်းဘက်ကိုရောက်သွားတယ်အဲ့ဒီမှာမြတ်စွာဘုရားကိုတရားဓမ္မတွေဆက်မေးပြီးတော့သူကနောက်ဆုံးမှာအနာဂံဖြစ်သွားတယ်အမေရောအဖေရောအနာဂံတည်သွားတယ်ဒီလိုဆိုလိုတာပေါ့နော်အဲ့ဒါမာဂန္ဒီယတုတ်မှာလေးနဲ့တဲ့တရားတွေကိုမြတ်စွာဘုရားဂါရပုတ်ပေါင်း14ခါထားနဲ့ဟောထားတာရှိတယ်ပေါ့အမေအဖေမာဂန္ဒီပုံသားကြီးကပထမသမီးအတွက်ရထက်မအေးမြတ်စွာဘုရားစီရောက်လာပြီးတော့တမက်ဖမ်းဖို့လာတာနောက်ဆုံးကြတော့မြတ်စွာဘုရားသုံးလိုက်တဲ့စကားလုံးပေါ်မှာအမိပြုတ်ပြီးတော့ဟုတ်သားပဲငါကသာလှတယ်ထင်နေတာဟုတ်သားပဲဆိုတာကိုသဘောကျပြီးတော့တရားဓမ္မတွေဆက်လက်မေးမြန်းလိုက်တဲ့အခါနောက်ဆုံးမှသူကအနာဂံပုဂ္ဂိုလ်ထီအောင်ဖြစ်သွားတယ်မိဘနှစ်ပါးလုံးဥမာဂန္ဒီရောဒေါမာဂန္ဒီရောအနာဂံဖြစ်သွားပြီးနောက်ဆုံးမှယန္တာဖြစ်သွားကြတယ်လို့သူတို့ရဲ့ဘဝအခြေအနေတစ်ခုပြောင်းလဲသွားတယ်ပေါ့ပထမတုန်းကတော့သမီးအတွက်ရထက်မအေးဖြစ်ပြီးတော့တမက်လိုက်ရှာနေတဲ့လူကြီးကိုနော်အဲ့ဒါလိုအနေထားကနေပြီးတော့ပြောင်းသွားတာဒါကြောင့်ပြောင်းသွားတာကဲကောင်းပြီဒီသမီးလေးကဘလို့ဖြစ်သွားလဲဒီသမီးလေးမြတ်စွာဘုရားစီတရားဓမ္မတွေနာလိုက်တဲ့အခါမှာသူတို့တရားဘက်ကိုစိတ်ဝင်စားသွားပြီးသမီးပေါ်မှာစိတ်ဝင်စားတော့ဘူးဆိုပြီးတော့သူတို့ရဲ့ဒီမာဂန္ဒီရဲ့ဒီညီတော်တဲ့မာဂန္ဒီရဲ့ဦးလေးပေါ့အဲ့ဒီဦးလေးမာဂန္ဒီစီကိုသမီးကိုအပ်ထားခဲ့ကြကြည့်ပြီးတော့စီစဉ်တော့ဆိုပြီးတော့သူ့သမီးကိုအဲ့တော့ဦးလေးဖြစ်တဲ့ပုဂ္ဂိုလ်ကိုအပ်ထားလိုက်ကြသူတို့ကတော့တရားဘက်ကိုလိုက်သွားကြတယ်ပေါ့ဒါသူတို့ရဲ့ဘဝစကြကဲဒီသမီးလေးကသူကလည်းပဲအလှကုန်အမှန်တမ်းမောက်တယ်မြတ်စွာဘုရားကသူ့ကိုမှုချိုးမြစ်ချိုးပြောတယ်လို့သူခံစားရတယ်နော်အကယ်၍သာသူစဉ်းစားတတ်မယ်ဆိုလို့ရှိရင်ဩဘုရားဟောတာဟုတ်တာပဲဒုက္ခန္ဓာကိုယ်မှာငါခန္ဓာကိုယ်ဟာကျင်ကြီးကျင်ငယ်နဲ့ပြည့်နေတယ်ဆိုတာဟုတ်တာပေါ့ကျင်ကြီးကျင်ငယ်မရှိဘူးဆိုလို့ရှိရင်တွိုင်းလက်ထဲခဏခဏဝယ်မလားကိုယ့်အကိုကြည့်ဖို့တနေ့ကိုအိမ်သာတဲ့ဘယ်နှခါဝင်တော့နော်အိမ်သာတဲ့ဝင်တာအထက်ထဲရှိလို့ဝင်တာပေါ့အဲ့တော့မြတ်စွာဘုရားဟောတာမှားမှမမှားပဲလေအကယ်၍သာတ
တရားသဘောနဲ့ကြည့်မယ်ဆိုရင်ဟုတ်လိုက်တာချင်းကြီးကျင်ငယ်နဲ့ပြည့်နေတဲ့ခန္ဓာကိုယ်ကြီးပါလားလို့ဆိုပြီးတော့တရားပဲရောက်သွားမှာမို့အဲ့ဒါလို့မဟုတ်ဘဲနဲ့အတွေးကဘယ်လိုတွေးတော့ဆိုဩငါမှမှုချိုးမြစ်ချိုးပြောရမလားကြည်သေးတာပေါ့ဒီနေ့ကျရင်ဒုက္ခပေးမယ်ပေါ့ကိုယ်စိတ်ဝင်စားရင်စိတ်ဝင်စားဘူးလို့ပြောပေါ့မှုချိုးမြစ်ချိုးပြောလိုက်တာဆိုပြီးတော့ဒေါသထွက်သွားတယ်ရံညှိုးဖွဲ့သွားတယ်အဲ့ဒါနဲ့ဒီမာဂဏီသူတို့သမီးလေးကသူ့ရဲ့ဦးလေးရဲ့ဘာတွေးလုပ်တဲ့မာဂဏီရဲ့စီစဉ်ပေးမှုကြောင့်ကောသမိပြည်သွားပြီးတော့ဥဒိဏမင်းကြီးကိုဆက်လိုက်တာမိဖုရားဖြစ်သွားတယ်ပေါ့အဲ့ဒီမှာအမှန်တမ်းရုပ်ချောတော့ဘုရင်ကြီးကလည်းသဘောကျတယ်ပေါ့ဆက်ထားလိုက်တယ်အဲ့ဒါလို့နဲ့ဒီဇလန်းဟာနော်ဒီဇလန်းဟာပြတ်တယ်လို့ဖြစ်သွားတယ်သို့တော့မြတ်စွာဘုရားသခင်ကိုရောမြတ်နှစ်ကလေးတော်တော်ရတဲ့အခါမှာကောသမိပြည်ဘက်ကိုကြွလာတယ်မာဂဏီနဲ့အဆက်ပြတ်တယ်ကောသမိရောက်တဲ့အခါကျတော့မြတ်စွာဘုရားမြို့ထဲမှာဆွမ်းခံကြွတယ်မာဂဏီဥဒိဏမင်းမှလည်းပဲမိဖုရား3ဦးရှိတယ်သူ့အဆောင်နေနဲ့သူထားတယ်တာမဝတီဆိုတာကတစ်ယောက်နော်ဝါတုလဓတ္တာဆိုတာကတစ်ယောက်မာဂဏီကတစ်ယောက်မိဖုရား3ယောက်အဆောင်3ဆောင်နဲ့ထားတာအဲ့တော့တစ်ဆောင်ကနေတစ်ဆောင်ကူးသွားလို့လည်းရတာပေါ့အဲ့တော့တရက်တော့မာဂဏီမိဖုရားကတာမဝတီမိဖုရားတို့ပဲအဆောင်ကိုသွားတော့မြတ်စွာဘုရားသခင်ကိုရောမြတ်ကကောသမိပြည်ကြွလာပြီးတော့ဆွမ်းခံလာတဲ့အခါမှာမိဖုရားတွေဆိုတာဘုရင်ရဲ့ခွင့်ပြုချက်မရှိရင်ပြင်မဲ့မှထွက်လို့မှမရတာမရတော့ဖျားဖူးခြင်းတော့ဘာလို့တုံးဆိုရင်သူတို့ရဲ့နန်းဆောင်ကနန်းရံတွေကိုအပေါက်ဖောက်ပြီးတော့အဲ့ဒီကနေချောင်းကြည့်ကြတာတဲ့နော်ချောင်းကြည့်ကြဖျားလာတဲ့အခါချောင်းပြီးတော့ဖူးကြတာပေါ့အဲ့ဒါမာဂဏီကနန်းဆောင်တွေလှည့်ကြည့်ရင်ကနေအပေါက်တွေမြင်တဲ့အခါကျဘာလို့ထားတော့လို့မေးတော့ကောသမိပြည်မြတ်စွာဘုရားကြွလာတယ်ဖျားဖူးခြင်းလို့ဒီကနေကြည့်တယ်ဆိုတာကိုသိသွားတယ်သိတဲ့အခါကျတော့တစ်ချိန်လုံးကသူ့ကိုမှုချိုးမြစ်ချိုးပြောခဲ့တဲ့ကိုတော်ဒီရောက်နေပြီပေါ့အဲ့တော့ကလေးစားချိန်မယ်ပေါ့ဒီလိုဖြစ်လာတာနော်ဘဝလမ်းကြောင်းတစ်ခုလွဲသွားတယ်အတွေးခေါ်လွဲသွားတယ်ဆိုရင်အကုန်လုံးလွဲတော့တာပဲနောက်ကြသူ့ရဲ့ဘဝအဲ့ဒါလို့လို့တော့သူဘာတွေလုပ်တုံဆိုသူမှားယွင်းတဲ့အလုပ်တွေဆက်လုပ်တယ်သူဘာတွေလုပ်တုံဆိုဘုရားကိုဒုက္ခပေးဖို့အတွက်လူတွေကိုငှားတယ်ငှားပြီးတော့ဘုရားဆုံးခံကြွလာလို့ရှိရင်ဘုရားနဲ့တန်ဃာတွေကိုဆဲခိုင်းတယ်ဟောသူလှုပ်တာကြည့်လေဘုရားနဲ့တန်ဃာတွေကိုဆဲဝိုင်းဆဲတာကောသမိပြည်ရောက်မြို့ထဲဝင်ဘုန်းကြီးတွေဆဲခံနေရအဲ့လိုဆဲခံရတဲ့အခါရှင်အာနန္ဒာကမြတ်စွာဘုရားကိုလျှောက်တယ်ရှင်ဘုရားဒီမြို့ကလူတွေကဒီမြို့တို့ဆဲတယ်တဲ့တမြို့ဒီပြင်မြို့ရွှေ့ကြရအောင်ဆိုမြတ်စွာဘုရားကအာနန္ဒာတဲ့အဲ့ဒီမြို့ကဆဲရင်ဘယ်လိုလုပ်မလို့ဆိုနောက်တစ်မြို့ရွှေ့တာပေါ့ဘုရားတဲ့တခါအဲ့ဒီနောက်တစ်မြို့ကဆွဲရင်တော့ဘယ်လိုလုပ်မလဲအဲ့ဒီကတော့လည်းထပ်ရွှေ့တာပေါ့ဘုရားဆိုအဲ့လိုမလုပ်ရဘူးတဲ့ပြဿနာဆိုတာဒီနေရာဖြစ်ရင်ဒီနေရာငြိမ်းအောင်ပဲလုပ်ရမယ်ပေါ့အဲ့တော့မြတ်စွာဘုရားကမပူနဲ့တဲ့9ရက်တဲ့ပူမဆဲနိုင်ဘူးပေါ့ကိုလန်းကိုသွားကိုလှုပ်ပဲကိုလုံးပဲလို့မြတ်စွာဘုရားကကောသမိပြည်မှာဒီလိုဆက်ပြီးတော့သရင်သုံးတယ်9ရက်လောက်တော့ဆဲကြတယ်နောက်တော့ဒီဘက်ကတုံ့ပြန်မှုမရှိတဲ့အခါသူတို့ဘာဒီငြိမ်သွားကြဆဲတဲ့လူကလည်းပြန်ဆဲမှသာအားရှိတာဟုတ်ပြန်မဆဲတော့တစ်ဖက်သက်ကြီးဆဲနေရတဲ့အခါကျတော့သွားရောနော်လက်လျှော့သွားကြတာဒါထုံးစံပဲပေါ့အဲ့တော့ဒီလိုဆဲလွတ်တော့လဲဘယ်ကိုယ်တော်ကမှထွက်မသွားဘူးဆက်ရှိနေတော့သူတို့မကျေနပ်ပြန်မာဂဏီကမကျေနပ်ဘူးဒီနီးနဲ့လုံးလို့တော့မဖြစ်ဘူးဆိုပြီးတော့ဒီမိမတွေသူတို့ဒီခောရမကိုသူတို့အားပေးနေတာသူတို့ဒုက္ခရောက်အောင်ငါလုပ်မယ်လို့ဆိုပြီးတော့ဘုရင်ကြီးစီသွားပြီးတော့တာမာဝတီတို့ဟာအပြင်ဘက်ကိုအပေါက်တွေဖောက်ပြီးတော့ချောင်းချိနေကြတယ်ပေါ့နော်ဖျားဖူးတယ်လို့မပြောဘူးချောင်းချိနေကြတယ်တနေ့ကျတော့ဘုရင်ကြီးကိုဒုက္ခပေးလိမ့်မယ်သူတို့ကအပြင်နဲ့ဆက်သွယ်တွေရှိနေတယ်ပေါ့နန်းပြင်နဲ့ဆက်သွယ်နေတယ်ဘုရင်ကြီးမယုံရင်သွားကြည့်ဆိုဘုရင်ကြီးကတွေ့တယ်သွားကြည့်တော့အပေါက်တွေတွေ့တယ်ဟုတ်တယ်ဘာလို့ကြတာလဲဘာလို့ဒီအပေါက်တွေဖောက်တာတော့ဆိုတော့ဖျားကြွလာတယ်တဲ့ကြွလာတဲ့အခါသူတို့ဒီကနေပြီးတော့ဖူးကြပါတယ်လို့ဆိုတော့ဘုရင်ကြီးကဘာမှမပြောဘူးတဲ့ကောင်းပြီအပေါက်ကျဲကျဲဖောက်ပေးမယ်ဆိုပြီးတော့နန်းတော်မှာပရင်းပေါက်တွေဖောက်ပေးသွားတယ်နော်အဲ့တော့သူတို့အာရပါရပရင်းပေါက်ကနေထွက်ပြီးတော့ဖျားဖူးလို့ရသွားမာဂဏီကသူလှုပ်တာမဖြစ်ဘူး
မဖြစ်တဲ့အခါဒေါသပူကြီးလာတဲ့အခါကျတော့ဘာလို့တုံးဆိုရင်တာမာဝတီတို့ဘက်ကမြားဥလှဲ့လိုက်တယ်နော်ပြစ်မှတ်ကအဲ့ဒီရောက်သွားတယ်ဖះကိုဆဲတာဘာမှမရတဲ့အခါကျတော့တာမာဝတီတို့ဒုက္ခရောက်ဖို့ရအတွက်သူကြံတယ်နောက်ဆုံးမှာဒီဘာလုပ်လဲလို့ဆိုတဲ့အခါဘယင်ကြီးအထင်လွဲအောင်လုပ်တယ်သူ့ဦးလေးကိုလှမ်းပြီးတော့ကြက်အသေး၈ခေါင်ကြက်အရှင်၈ခေါင်သူကစိတ်ကူးနဲ့ဒီလိုကလိန်ကြတဲ့လူတွေကလည်းစိတ်ကူးညံကူတော့အမှန်တန်ကောင်းတယ်နော်ကလိန်ကြကြတော့သူများဒုက္ခပေးဖို့ကြက်ကိုအရှင်၈ကောင်ဖမ်းခဲ့ပါအသေး၈ကောင်နဲ့ယူခဲ့ပါဆိုပြီးတော့ဘယင်ဆိုတာတစ်ခါဒီဝိုင်းနဲ့အရက်တောက်လေးရှိတာပေါ့ဘယင်ကြီးအရက်မူးလာအရက်တောက်တဲ့အချိန်မှာသူကဘာလုပ်တုံးဆိုရှင်မင်းကြီးတဲ့ဒီအချိန်မှာကြက်ကြော်လေးရရင်မကောင်းဘူးလားပေါ့ဟာကောင်းတာပေါ့ဘယ်ရမလဲငါကြက်ကြော်ဆင်ပြေတာပေါ့အရက်နဲ့မြည်လို့ကောင်းတယ်ဆိုဒါဖြင့်သူကြက်သားကိုမှားလိုက်မယ်ပေါ့မှားလိုက်ပြီးတော့ကြက်အသေး၈ကောင်အရှင်၈ကောင်ကိုယူလာတယ်ယူလာပြီးတော့ဒီအရှင်၈ကောင်ဘသူချက်ခိုင်းမလဲဘသူကြော်ခိုင်းမလဲဆိုတာမာဝတီတို့အဆောင်ကမိန်းမတွေအားနေတယ်သူတို့ပဲခိုင်းဆိုတော့အဲ့ဒီမှာဘုရင်ကြီးကသွားပြီးခိုင်းလိုက်တယ်ခိုင်းလိုက်တော့တာမာဝတီတို့ကအရှင်နေဆိုတော့မလုပ်ရဲဘူးတို့ကသူများတဲ့မတတ်ဘူးပေါ့ချက်မပေးနိုင်ဘူးပေါ့ဘုရင်ကြီးအတွက်ဒီကြက်တွေအရှင်ကြီးတွေဆိုတော့မလုပ်နိုင်ဘူးလို့ညင်းလိုက်တယ်အဲ့တော့ကြည့်သူတို့ကလုံးမပေးဘူးတဲ့ဘုရင်ကြီးအတွက်လည်းဘုရင်ခိုင်းတာလုံးမပေးဘူးကြည့်ယဟန်ဂေါရမကိုလှူဖို့ဆိုပြီးတော့ချက်ခိုင်းမယ်ဆိုရင်ဘယ်လိုလုပ်မလဲဆိုပြီးတော့သူကအရှင်နဲ့အသေးတွေကိုရုပ်တရက်လဲပြီးတော့မြတ်စွာဘုရားချက်ကပ်ဖို့ဆိုပြီးတော့အသေးတွေပို့လိုက်တဲ့အခါကျတော့ဟိုကအသေးကြတော့ချက်ပေးမယ်ဆိုပြီးတော့ဖြစ်သွားတယ်အဲ့ဒီမှာကြည်ယဟန်ဂေါရမအတွက်ကျတော့ချက်ပေးတယ်ဘယင်ကြီးကျတော့ချက်မပေးဘူးလို့ဂုံတိုက်ပြန်အတော်ကြောက်เสียကောင်းတယ်နော်မဟုတ်တာတွေလှုပ်တာမုံတီးမှုလေးတစ်ခုကိုအကြောင်းပြုပြီးတော့ဒီလိုလှုပ်တာအဲ့တော့ဘယင်ကြီးကတော့သိခံနေတယ်ဘာမှမပြောတာမာဝတီတို့ပေါ်အပြစ်မတင်ဘူးဘာလို့လဲဆိုသူ့ပေါ်မှာကောင်းတာဟိုငကိုယ်တော့ကလည်းကောင်းခဲ့တာခုမှတော့ဒီလိုမလှုပ်တော့ဘူးလို့သူကသိဘယင်ကြီးကအပြစ်မတင်ဘူးဂုံတိုက်လို့မရတော့နောက်ထပ်ဘာလုပ်ပြန်တော့ဆိုတော့ဘယင်ကြီးကအမြဲကြိုင်တဲ့စောင်းတစ်ခုရှိတယ်အဲ့ဒီစောင်းကဟဋ္ဌိကန္တာလို့ခေါ်တယ်သူကဆင်ချစ်တဲ့မန္တန်ကိုရွတ်ပြီးတော့အဲ့ဒီစောင်းတီးလိုက်လို့ရှိရင်တောဆင်ရိုင်းတွေကလိုက်ပြီးကြော့เสียမလို့ဘူးတဲ့နော်တောဆင်ရိုင်းတွေကအဲ့ဒီမန္တန်ကိုရွတ်လိုက်တာစောင်းတီးလိုက်တာနဲ့တပြိုင်နက်တောဆင်ရိုင်းတွေဟာဒီအတန်ကြားတာနဲ့ရောက်လာတယ်ဒါထူးဆန်းတယ်အိန္ဒိယနိုင်ငံမှာကြည့်မွေတွေလာအောင်ပလွေမှုတ်တာနဲ့နော်မွေတွေဟာရောက်လာတာအဲ့ဒါတော့မြင်ရတယ်ဆင်တော့မမြင်ဘူးနော်မွေတွေကတော့တခါတည်းကလားကပလွေမှုတ်လိုက်တာနဲ့တပြိုင်နက်မွေတွေအရှူတောတွေကကြားတဲ့အကောင်တွေအကုန်လုံးရောက်လာကြမွေဖမ်းတဲ့ဟာတော့ရှိအဲ့တော့ဆင်ဖမ်းတာလည်းအဲ့လိုပဲသူကမန္တန်ရွတ်ပြီးတော့အဲ့ဒီစောင်းတီးလိုက်တာနဲ့စောင်းတန်ကြားတာနဲ့တောတွေကဆင်တွေကဝင်းလာကြတာပြေးလာကြတာအဲ့ဒီလိုဟဋ္ဌိကန္တာစောင်းကြီးကိုအမြဲတမ်းဘယ်သွားဘယင်ကြီးကယူသွားလိမ့်ရှိတယ်တာမာဝတီအဆောင်သွားမယ်ဆိုတာသိတဲ့နေ့ကြတဲ့အခါကျဘာလုပ်ထားတော့ဆိုအဲ့ဒီစောင်းမှာအပေါက်တစ်ပေါက်ရှိတယ်အဲ့ဒီအပေါက်ထဲကိုသူ့ဦးလေးစီလှမ်းမာတယ်အစိတ်တွေပါဖယ်ထားတဲ့အစွဲတွေပါချိုးထားတဲ့မွေပွေးတကောင်မဟောက်တကောင်ကိုလှမ်းမှားလိုက်တယ်မှားပြီးတော့အဲ့စောင်းထဲကိုအဲ့ဒီမွေဟောက်ကိုထည့်ထားတယ်မသိမသာသူကပန်းနဲ့အပေါက်ကိုစို့ထားပြီးတော့ရှင်မင်းကြီးပဲသွားမှလဲဆိုဒီနေ့တာမာဝတီတို့ဆောင်သွားမယ်ဆိုရင်မသွားပါနဲ့ညာကအိမ်မက်ဆိုးတွေသူမက်တယ်ပေါ့ဘုရင်ကြီးဒုက္ခရောက်လိမ့်မယ်လို့ဆိုဘုရင်ကြီးကမယုံဘူးသွားမယ်ဆိုသွားတော့အဲ့ဒါဆိုရင် तू လိုက်ခဲ့ပါမယ်ပေါ့စိတ်မချဘူးပေါ့ဘုရင်ကြီး तू လိုက်သွားပြီးတော့ဘုရင်အမှတ်တမဲ့မှာအဲ့ဒီအပေါက်ကို तू ကဖွင့်တယ်လေဖွင့်လိုက်တဲ့အခါကျတော့မွေကလည်း2ရက်3ရက်ဒီထဲမှာအစာငတ်နေတဲ့အခါကျစိတ်တွေတိုးပြီးတော့ရှူးကနေထွက်လာတော့အဲ့ဒီကြတော့မှ तू ကဖွင့်ပြီးတော့ तू ကអော်လိုက်တယ်မွေဆိုပြီးတော့အဲ့ဒီကြတော့ तू ကဆဲတယ်ဘုရင်ကြီးလည်းဆဲတယ်ဒီဘုရင်ကြီးကလည်းငတုံးကြီးပေါ့ဒီကောင်မတွေကလည်းအမတန်ဆိုးတယ်ဘုရင်ကြီးစီကဘာမရလို့ဘုရင်ကိုမွေနဲ့တိုက်တတ်မလို့ကြံတာနဲ့ဆိုပြီးတော့ဆဲတဲ့အခါကြတော့မှဘ
ဘုရင်ကြီးကလည်းဒေါသတွေဖြစ်လာမွေမြင်တဲ့အခါကျတော့ကြောက်လဲကြောက်ဒေါသတွေဖြစ်လာတော့သူပါလာတဲ့မြားနဲ့တာမာဝတီတို့မိဖုရားနဲ့အချမ်းရံ900ကိုတန်းစီခိုင်းပြီးတော့မြားနဲ့ပြစ်တာနော်အဲ့ဒါလို့မြားနဲ့ပြစ်ဖို့ကြိုးစားတဲ့အချိန်မှာတာမာဝတီကအလုံးကိုတတိပေးတယ်ပေါ့ဘုရင်ကြီးပေါ်လဲစိတ်မဆိုးကြနဲ့မာဂန္ဒီပေါ်လဲစိတ်မဆိုးကြနဲ့တို့အတိတ်ဘဝကအကုသိုလ်လုပ်ခဲ့လို့ဒီလိုခံရမှာအလုံးဟာမေတ္တာပဲပို့ကြစိတ်ထဲမှာမပြစ်မှားကြနဲ့လို့ဆိုပြီးတော့မေတ္တာဘာဝနာပွားခိုင်းတာဘုရင်ကြီးကမြားနဲ့ပြစ်တဲ့အခါကျတော့မြားကသူတို့ဘက်ကိုဥမလှဲ့ပဲနဲ့သူ့ဘက်ကိုပြန်ဥလှဲ့လာတယ်တဲ့အဲ့ဒါနဲ့သူဟာကြောက်ရွံ့ပြီးတော့ဒီတက်မရှိတဲ့မြားကတောင်မှတာမာဝတီရဲ့ဂုံကျေးဇူးတွေကိုသိတယ်ငါကမသိဘူးဆိုပြီးတော့မြားကသူ့ဘက်ဥလှဲ့လာတဲ့အခါကျတော့ပြစ်လို့မရဘဲနဲ့မြားကသူ့ဘက်ဥလှဲ့လာတာကြောက်ပြီးတော့ဘုရင်ကြီးကတာမာဝတီရဲ့ခြေရင်းကိုဝတ်ဆင်းပြီးတော့သူ့ကိုကယ်ပါလို့ပြောတာနော်ဇလန်းကအဲ့ဒါလိုဖြစ်သွားအဲ့တော့တာမာဂန္ဒီလှုပ်တဲ့လုပ်ငန်းတွေဟာမအောင်မြင်ဘူးနောက်ဆုံးကြတော့သူကအစတုံးအောင်လုပ်ဖို့စိတ်ကူးလာဘုရင်ကြီးကဥယျာဉ်ထွက်သွားတဲ့အခါမှာသူဘာလုပ်တုံးဆိုသူ့ဦးလေးကိုမှားပြီးတော့မာဂန္ဒီတို့အားလုံးကိုနန်းပေါ်မှာရှိနေတဲ့အခိုက်မှာမာဂန္ဒီတို့အဆောင်ကိုစီထဲမှာဒီအဝတ်ခိုတော်တွေကအဝတ်တွေထုတ်စီကိုတော်တွေကစီအိုးတွေဖွင့်ပြီးတော့အဲ့ဒီအဝတ်တွေစီဆွတ်ပြီးတော့အကုန်လုံးအဲ့ဒီမီးရှို့တာပဲပေါ့နော်မာဂန္ဒီကအဲ့ဒီတာမာဝတီတို့အဆောင်ကိုမီးရှို့ဖို့သူကစီမံလိုက်တာအဲ့တော့အားလုံးတာမာဝတီတို့မိဖုရား900ဒီတကားပိတ်ထားပြီးတော့အတွင်းထဲမှာဒီလိုမီးရှို့သက်ခံလိုက်ရတယ်ပေါ့အင်မတန်မှကြောက်စရာကောင်းတယ်သူတို့ဘာလို့မီးရှို့သက်ခံလိုက်ရတော့ဆိုတစ်ချိန်တစ်ခုသောဘဝမှာပိစိကဗုဒ္ဓခြုံပုတ်အောက်မှာသတင်းသုံးနေတာကိုသူတို့ကမြစ်ထဲမှာရေစင်းချိုးချမ်းချမ်းစီစီဖြစ်တဲ့အခါကျတော့မီးလုံကျင်လို့အဲ့ဒီခြုံပုတ်ကိုမီးရှို့ကြတာမီးရှို့တော့ပိစိကဗုဒ္ဓကြီးပေါ်လာတဲ့အခါကျတော့သူတို့နန်းတော်ကိုဆွမ်းကားလာတဲ့ပိစိကဗုဒ္ဓဖြစ်နေတော့ဘုရင်ကြီးသိရင်တို့တော့ပြစ်ဒဏ်ချတော့မှာပဲဆိုပြီးထင်းနေရှာပြီးတော့အစဖြောက်မယ်ဆိုပြီးတော့မီးထပ်ရှို့ကြတာအဲ့ဒီအကုသိုလ်ကြောင့်သူတို့ဟာမီးလောင်ပြီးတော့သေသွားကြတယ်ဥဒိဏမင်းကြီးကမီးလောင်တယ်လို့သတင်းကြတော့ဥယျာဉ်ကနေအပြေးလွှားလာတာဒီလာတော့မမိတော့ဘူးပေါ့အဲ့တော့နောက်ဆုံးမှာဥဒိဏမင်းကစဉ်းစားတယ်ဒါဘယ်သူလှုပ်ထားလဲမာဂန္ဒီလှုပ်ထားဖြစ်မယ်မာဂန္ဒီကအမြဲတမ်းတာမာဝတီတို့ကိုအပြစ်ရှာနေတယ်ကြည့်သူ့ရဲ့အမုန်းတရားဟာပထမဆုံးကဒီကျင်ကြီးကျင်ငယ်နဲ့ပြည့်နေတဲ့ခန္ဓာကိုယ်ကြီးကိုခြေတော်လေးနဲ့တောင်မထိချင်ဘူးလို့မြတ်စွာဘုရားကပြောတာကိုဘုရားပေါ်မှာမုန်းတဲ့အမုန်းကနောက်ကြတော့ဘုရားကိုကိုးကွယ်တဲ့တာမာဝတီတို့ပေါ်ရောက်သွားတယ်ကြည့်ဘာမှမဆိုင်ပဲနဲ့နော်အမုန်းတရားဟာတစ်ဖက်ကိုပြောင်းသွားအဲ့တော့တာမာဝတီတို့အသေးတတ်သည့်အထိအောင်သူကပြစ်မှုတွေကျူးလွန်လာတယ်နောက်ဆုံးမှာဥဒိဏမင်းကရာဇပရိယေနဲ့အေးတာမာဝတီတို့ကငါ့ကိုဒုက္ခပေးနေတာခုတော့တောရှင်းသွားတာပေါ့ငါအရန်ဆွဲတွေအေးသွားတာပဲဒီလိုစီမံတဲ့ပုဂ္ဂိုလ်ဟာဒါတယောက်ယောက်လှုပ်တာဖြစ်မယ်အဲ့ဒီလှုပ်တဲ့ပုဂ္ဂိုလ်ဟာငါ့ပေါ်မှာအမတန်မှကျင်နာတဲ့ပုဂ္ဂိုလ်ချစ်တဲ့ပုဂ္ဂိုလ်လှုပ်တာဖြစ်မယ်ဆိုတော့မာဂန္ဒီကသူလှုပ်တာပါနဲ့ဝန်ခံတယ်အဲ့ကြတော့အဲ့ဒီကြတော့မှတခါတည်းဘုရင်ကအေးမင်းရောမင်းဆွေမျိုးတွေရောအကုန်ခေါ်လို့ဆိုပြီးတော့ခေါ်တယ်ဆုချမယ်ပေါ့တကယ်တော့အကုန်လုံးဖမ်းပြီးတော့နန်းရင်ပြင်မှာမြုပ်ပြီးတော့နော်မြေကြီးထဲမှာတပိုင်းမြုပ်ပြီးတဲ့အခါကောက်ရိုးတွေပုံပြီးတော့မီးရှို့တတ်တာသူတို့လေအဲ့တော့ဒီဇလန်းကတော့အလွန်ရက်ဆက်လွန်အားကြီးတယ်ပေါ့အဲ့လိုလုပ်ထားတော့နော်အဲ့လိုလုပ်ပြီးတော့မာဒီကိုတော့သူ့အသားတွေလှီစီနဲ့ကြော်သူ့ကိုယ်တိုင်စားခိုင်းပြီးတော့မှတတ်တယ်လို့ဆိုတယ်အဲ့တော့ရာဇဝင်မှာဒီလိုရဲဆက်ဆက်လုပ်တာတွေတော့ဗမာရာဇဝင်ထဲမှာလည်းရှိတာပဲလေမိဖုရားမမြလေးကိုဆင်နဲ့နင်းတတ်တယ်ဆိုတာကြားဘူးတယ်မဟုတ်လားဒီလိုပဲဘယင်နေဆိုတာဟာဒီလိုရဲဆက်ဆက်လှုပ်တတ်တာတွေကဘယ်နိုင်ငံမှာမဆိုရှိတတ်တယ်ပေါ့နော်တမိုင်းတွေမှာကြည့်မဆိုအဲ့တော့မာဂန္ဒီမိဖုရားရဲ့ဘဝဟာလည်းပဲကြည့်အမှားယွင်းနေလှုပ်ခဲ့သည့်အတွက်ကြောင့်ဒီဘဝမှာသူအမုန်းတရားကဖះပေါ်မုန်းရံကနေစပြီးဖះကိုးကွယ်တဲ့ပုဂ္ဂိုလ်တွေထိအောင်အမုန်းကကူးဆက်သွားပြီးတော့တာမာဝတီတို့ကိုတပ်ဖြတ်ကျူးလွန်တဲ့
ကြောင့်မို့လို့သူလည်းရာဇဝထံတင့်ပြီးတော့သေဆုံးသွားရတယ်တဲ့အဲ့တော့အမုန်းတရားဟာဘလောက်ဒုက္ခပေးသွားတယ်ဆိုတာစဉ်းစားကြည့်ပေါ့ဒါကမာဂန္ဒီတို့ရဲ့ဘဝပဲဒီလိုဖြစ်သွားတာမာဂန္ဒီမိသားစုမှာအမေမာဂန္ဒီနဲ့အဖေမာဂန္ဒီကတော့တရားထုရပြီးတော့စိတ်နှလုံးအေးချမ်းသွားကြပြီမဲ့လို့သမီးမာဂန္ဒီကတော့နော်တရားဘက်ကိုဥမလှဲ့နိုင်သည့်အတွက်ကြောင့်တလွဲစဉ်းစားပြီးတော့မြတ်စွာဘုရားပေါ်မှာအမုန်းတရားတွေထားသည့်အတွက်ကြောင့်နောက်ဆုံးသူ့ဘဝဟာလည်းအရှုံးနဲ့ရင်ဆိုင်သွားရတယ်ဆိုတာဒါဘဝမှာသင်ခန်းစာတစ်ခုပဲပေါ့အကယ်၍သာအေးကျင်ကြီးကျင်ငယ်နဲ့ပြည့်တဲ့ခန္ဓာကိုယ်ရှိတဲ့ဒီမာဂန္ဒီကိုလို့ပြောတာဟာအော်မှန်လိုက်တာငါခန္ဓာကိုယ်ဟာလည်းပဲဒီတိုင်းမှလားလို့တရားသဘောနဲ့သူဆင်ခြင်နိုင်မယ်ဆိုရင်ဘယ်သူပေါ်မှာမုန်းစရာမရှိဘူးပေါ့သူလည်းတရားထုတရားမြတ်ရမှာပဲသို့တော့သူကတလွဲတွေးသည့်အတွက်ကြောင့်တရားနဲ့ဝေးသွားပြီးနောက်ဆုံးမှာအပင်ငယ်ရဲ့ကြပြီးဒီဘဝမှာလည်းအသေးဆိုးနဲ့တည်သွားတယ်နောက်တန်တရားလည်းသူ့ဇလန်းဟာကောင်းမဲ့သဘောမရှိဘူးပေါ့အေးဒါကြောင့်မို့ဒီနောက်ရဲ့ဒုတိယနေ့ကြလို့ရှိရင်အမေမာဂန္ဒီနဲ့အဖေမာဂန္ဒီဟာဘယ်လိုမြတ်စွာဘုရားစီကတရားတွေနာပြီးတော့တရားထုတရားမြတ်ရတယ်ဆိုတာကိုဆက်လက်ပြီးတော့နာကြဖို့ပေါ့နော်ဒီကနေ့တော့မာဂန္ဒီမိသားစုရဲ့ဘဝနဲ့သင်ခန်းစာမှတ်သားကြပြီးနောက်တစ်ရက်မှာသူတို့ကိုဟောတဲ့တရားဓမ္မတွေကိုနာယူမှတ်သားပြီးတော့ဘုန်းကြီးတို့တွေဘဝရဲ့သင်ခန်းစာရပြီးတဲ့အခါမှာနောက်ဆုံးအငြိမ့်တက်ဖြစ်တဲ့နိဗ္ဗာန်ကိုရအောင်ကျင့်ကြံကြိုးကုပ်အားထုတ်ကြရမှာဖြစ်တယ်လို့ကိုယ်စီသဘောကျပြီးကျင့်ကြံကြိုးကုပ်အားထုတ်တော်မူနိုင်ကြပါစေကုန်သတည်း